Halo, Minglaba. Gapapalama. ဒီဘလုံးကွင်းထဲမှာအရင်မရောက်ပါဘူးဆိုပြီးတော့တော့ပြန်လိုက်ပါတယ်ပေါ့။ Budweiser ကတော့ဘလုံးကွင်းအပြင်မှာရောက်မယ်လို့ပြောနေပါတယ်။ဒါကြောင့်ဒီနောက်ဆုံးဒီကာတာကမ္ဘာပလားနဲ့ပတ်သက်ပြီးအင်ရှင်နိုင်ငံနဲ့ပတ်သက်ပြီးတာနောက်ဆုံးအငင်းပွားချက်တွေပေါ့နော်။ရမာဒီသူရဲ့ human right record တွေအလုံးသမားတွေဒီစတေဒီယံဒီဆောင်းနေတေးဆုံးထားတာတွေပြီးတော့ဒီကာတာနိုင်ငံမှာဒီ same sex က illegal ဖြစ်တယ်အဲ့တော့ illegal ဖြစ်တဲ့အတွက်အဲ့ဒါကြီးအပြစ်ပေးတယ်မယ်ဆိုတော့ဒီ same sex လာရောက်အားပေးမယ်လူတွေအတွက်အဲ့ဒါမျိုးအငြင်းပွားမှုတွေအကြီးအကျယ်ဖြစ်နေတာပါဒါကဘာပလာရဲ့နောက်ဆုံးသတင်းပေါ့အဲ့တော့ကာတာနိုင်ငံမှာကျင်းပမယ့်ကမ္ဘာဖလားဘောလုံးပွဲတွေဒါညင်ပွားစရာနောက်ဆုံးသတင်းတစ်ခုပေါ့ဘောလုံးပွဲတွေမှာဘီယာရောင်းချခွင့်မပြုပေါ့တောက်တုံခွင့်လည်းမပြုပေါ့အဲ့တော့ဒီကမ္ဘာကြီးနဲ့ပတ်သက်တဲ့ဒါပြိုင်ပွဲဖြစ်တဲ့အတွက်ဒီနိုင်ငံတိုင်းကရင်ဒီဥတီတွေကိုတော့လေးစားလိုက်နိုင်ရမှာအမှန်ပါပဲဟိုငကိုတွေကဒီအဲ့ဒီနိုင်ငံကဒီကမ္ဘာလာမယ့်ပြည်သက်အများစုကိုဒီဒီဒီကတိကဝတ်တွေကိုပေါ့နော်သူတို့မလုပ်ပေးနိုင်ဘူးဆိုရင်ငိုတယ်ကအဲ့ဒီနိုင်ငံကိုအရှင်ဖြစ်မရွေးချယ်သင့်ဘူးဆိုရင်အငင်းပွားမှုတွေဖြစ်နေတာပါအဲ့တော့အဲ့ဒီအငင်းပွားမှုတွေမှာလည်းလက်ပြီးလက်ယူမှုတွေရှိခဲ့တယ်ရွေးချယ်မှုတွေမှာဖြစ်ခဲ့တယ်ဆိုတာလည်းဒါ holy တကျော်ကိစ္စပါပဲအဲ့တော့ဘယ်သူမှားတယ်ဘယ်သူမှန်တယ်ဆိုတာထက်ငိုတယ်ကဒီပြိုင်အရှင်ဖြစ်ကျင်းပမယ်နိုင်ငံကိုရွေးချယ်တဲ့နေရာမှာနာသေးတာတွေကိစ္စတွေကိုဒီလိုညှိပွားမှုတွေမဖြစ်အောင်သိကြရွေးချယ်ဖို့လိုအပ်ပါတယ်။ဒါဒီတကဘာလုံးကလာရောက်ရှင်းပြမယ်အားကစားပြောဖြစ်တဲ့အတွက်အဲ့ဒီအင်ရှင်နိုင်ငံရဲ့ဒီစီမင်းဥပဒေများကိုလေးစားလိုက်တာအမှန်ပါပဲ။ဒါပေမဲ့အဲ့ဒီစီမင်းဥပဒေများဟာဟိုလာရောက်ကြည့်နေမဲ့ဒီပြည်သက်များအတွက်အဆင်မပြေဘူးဆိုရင်အဲသူတို့ကလည်းအလျှော့မပေးနိုင်ဘူးဆိုရင်ဒါအပြစ်ပြောစရာမရှိပါဘူး။ငိုတွေကဒီနိုင်ငံကိုအရှင်အဖြစ်မရွေးချယ်ဘူးဒါရွေးချယ်တဲ့နေရာမှာစာချုပ်စာတမ်းတွေချုပ်ထားဖို့အဲ့ဒါလေးလိုအပ်ပါတယ်ဒါဖီဘာအတွက်နောက်လာမယ့်ဒီရွေးချယ်ပွဲတွေမှာဒါသင်ခန်းစာတစ်ခုပါပဲပြီးတော့အပူချိန် temperature မြင်တာပေါ့နော်အပူချိန် heat wave ဖြစ်တာအပူချိန်မြင်တာလဲအကစားသမားတွေရဲ့ဒီရှင်းပြိုင်နေတဲ့စွမ်းရည်ကိုထိခိုက်နိုင်တယ်ဒါကိုလည်းထည့်သွင်းစဉ်းစားဖို့လိုရဲဆိုတဲ့အချက်တွေပေါ့အော်ဘယ်လိုပဲဖြစ်ဖြစ်ဒီကာတာနိုင်ငံမှာတရုတ်ဦးနေနေမှာကဘာဖလာပန်ပွဲကြီးဖွင့်တော့မှာပါ။အမေရိကန်နိုင်ငံဘာဖလိုမြို့မှာတော့စနိုးတွေကြာနေပါပြီ။ကျွန်တော်မြန်မာတွေအများဆုံးနေတဲ့နေရာပေါ့နော်စနိုးတွေကြာနေပါပြီ။အဲ့တော့ဒါကကျွန်တော်တို့ကဘာဖလာပေါ့ဒါရင်ခုံရမယ်ဒါဘောလုံးပြိသက်တွေရင်ခုံရမယ်အကစားပွဲတစ်ခုပေါ့ဒီကဘာဖလာမှာတော့အမြဲတမ်းရေပန်းစားတဲ့နိုင်ငံတွေကနိုင်တာရှိတယ်လို့တကလေကြိုက်ရေပန်းစားတဲ့နိုင်ငံတွေကအုပ်စုတွေကနေထွက်သွားတာကြီးလည်းရှိပါတယ်။တကယ်လမ်းပွဲထွက်လာတဲ့နေကြမှာသူတို့ရဲ့ကစားသမားတွေဘလို့ကစားရဲဆိုတာကိုကျွန်တော်တို့ကစောင့်ကြည့်ရမှာပါ။ဆိုကျင်တာကဒီကဘာဖလာကိုရဖို့ဆိုတာကဒီအနည်းဆုံး9ပွဲကံရမယ်ဒီမှာနော်။အုပ်စုပွဲ3ပွဲကံရမယ်။ပြီးတော့ရှုံးထွက်တဲ့ပွဲ4ပွဲquarter final cb final final ဆိုခုနှစ်ပွဲကံရမှာပါအဲ့တော့ပွဲတဲ့ပွဲတိုင်းမှာကိုယ့်ရဲ့အကစားသမားတွေကတခြားပြိုင်ဘက်အသင်းကိုစစ်တမ်းရှိရှိပေါ့နော်အရေးချင်းရှိရှိစီလုံးညီညွတ်မှုတွေနဲ့ရှင်ပြိုင်နိုင်မှသာလေဒီပွဲစဉ်တစ်လျှောက်လုံးမှာအသင်းရဲ့စီလုံးညီညွတ်မှုအင်အားအသင်းဝင်အချင်းချင်းကောင်းဆောင်တဲ့အသင်းသားတွေအားလုံးရဲ့ဒီ management တွေနဲ့ဒီရဲ့စီလုံးညီညွတ်မှုအင်အားတော့သူတို့ရဲ့တကူဒီအစံပြနိုင်တဲ့တကူတော့ဒီအတင်းသားတူချင်းစီရဲ့အရေးအချင်းအရေးအသွေးပေါ့ကိုသွင်းနိုင်တယ်ကိုချော်သွားတာဒါမျိုးတွေပိုင်နေဒီမဝင်တာဒါမျိုးတွေပေါ့နော်ဟိုပြီးတော့အမှားလုပ်တာပေါ့နော်ဒီအမှားလုပ်ပြီးကိုပြန်သွင်းတာအမှားလုပ်ပြီးတော့ဟိုပိုင်နေဒီပေးလိုက်ရတာဒါမျိုးတွေပေါ့အဲ့တော့အားလုံးရဲ့အချက်လက်တွေပေါ်မှာကြည့်ပြီးတော့ဒီပွဲရဲ့အနိုင်အဲ့ဒီအနိုင်ကလည်းပွဲ9ပွဲလုံးမှာသိကြထိန်းထားနိုင်မှသာလေ
ကျွန်တော်တို့ဒီကမ္ဘာဖလားကြီးကိုရတာပါအဲ့တော့ပြိုင်ပွဲတစ်ခုကိုရှင်ပြိုင်နေတဲ့နေရာမှာအဓိကအရေးကြီးဆုံးကစီလုံးညီညွတ်မှုရှိဖို့ဒီခေါင်းဆောင်တွေနဲ့အသင်းသားတွေနဲ့ကြားထဲမှာနားလည်မှုရှိရှိသွားဖို့အပေးယူမြဖို့အားစားသမားအချင်းချင်းလည်းစီလုံးညီညွတ်မှုရှိဖို့အပေးယူမြဖို့ထို့နည်း၎င်းပဲဒီအမှားနဲ့အောင်လုပ်ဖို့ထို့နည်း၎င်းပဲကိုယ့်ရဲ့အသွေးပေါ့နော်ကိုယ့်ရဲ့ quality ပေါ့မဟုတ်ပါဘူးကိုယ့်ရဲ့ဘောလုံးစွမ်းရည်ကိုမမှန်ကန်ကန်အချိန်ကိုက်အသုံးချတတ်ဖို့တစ်ဖက်အသင်းကိုမမှန်ကန်ကန်အချိန်ကိုက်ပြန်လည်တုတ်ပြန်နိုင်ဖို့စိတ်ကြခိုင်မာဖို့ပြီးတော့တူဦးချင်းတူဦးကြီးစီရဲ့ကိုယ်ပိုင်အရည်သွေးတွေဖြစ်တဲ့တက်လုံကောင်းဖို့ဒါတွေအားလုံးပေါ်မှာမူတည်ပြီးမှသာလေတချို့ကကြတော့လေဘယ်လိုပဲပြောပေါ့အဓိကကတော့အဲ့ဒါတွေအားလုံးပြည့်စုံမှသာလေဒီကဘာပလာယူကိုရသွားတာပါဒါကဘာပေါ်မှာလူအများဆုံးကြည့်တဲ့အားကစားပါအဲ့တော့နိုင်ငံတော်တော်များများကလည်းဒါကိုဂုဏ်ယူပြီးကစားရတဲ့အားကစားပါဒါပေမဲ့အဲ့ဒါကိုအဲ့ဒီအဆင့်ကိုရောက်လာဖို့ကအဆင့်ဆင့်ပြင်ဆင်ထားရတာပါအဆင့်ဆင့်ပြင်လေ့ကျင့်ထားရတာပါအကောင်းဆုံးအားကစားသမားတွေအကောင်းဆုံးကြက်ခံရေးတွေအကောင်းဆုံးနီးဗျူဟာတွေအကောင်းဆုံးပံ့ပိုးမှုတွေပြီးတော့အဲ့ဒီအကစားသမားတွေအကောင်းဆုံးလေ့ကျင့်မှုတွေပြီးတော့အကောင်းဆုံးအထွေပြိုင်ဘက်တွေနဲ့အထွေကြုံများမှုတွေဒါတွေအားလုံးနဲ့အများကြီးဆိုင်ပါတယ်အဲ့တော့အရေးချင်းပြေဝတဲ့ဒီအကစားသမားတွေကိုမွေးထုတ်နိုင်မှုပုံမှန်လေးနိုင်ငံတွေမှာမူတည်ပါတယ်ဒီနေရာမှာမနေ့ကဒါ UK နိုင်ငံရဲ့ဒီ budget ပေါ့အစိုးရရဲ့ budget ကိုထုတ်ပြန်ကြေညာတဲ့နေရာမှာစိတ်ဝင်စားစရာတစ်ခုကောင်းတာကတိုင်းပြည်အနာဂတ်တိုးတက်ဖို့အတွက်ဒီ UK ရဲ့အစိုးရရဲ့ဒီသုတေသနပြုမှုလုပ်ငန်းပေါ့နော်အဲ့ဒီသုတေသနပြုမှု research ပေါ့ဒီသုတေသနပြုလုပ်မှုအတွက် budget 20 billion ကိုတော့ short ဖို့စီစဉ်မရှိဘူးတဲ့အဲ့ဒါကို short လို့မရအဲ့ဒါကို ठी လို့မရဘူးတဲ့ကမ္ဘာကြီးကိုပေးနေတဲ့အခုပေါ့ GDP ရဲ့ 3.9% ရန်ကန်လို့တော့သူတို့မပေးနိုင်တော့ဘူးတိုင်းငံတကာကိုပေးနေတဲ့အခုကြီးက 3.5% ရန်ကန်လို့မပေးနိုင်ဘူးပေါ့ဒါမျိုးအဲ့တော့ဒီ budget မှာဒီသုတေသနလုပ်ငန်းနိုင်ငံတကာနိုင်ငံတိုးတက်ဖို့အတွက်ဒီနည်းပညာတွေနဲ့ပတ်သက်ပြီးအစိုးရကသုံးစွဲနေတဲ့ပတ်စံများများသုံးနိုင်တဲ့လူပေါ့အရင်းမြစ်များများရှိတဲ့လူပါတိုးတက်တာပဲလေကိုကကိုနိုင်ငံမှာအစိုးရကိုယ်တိုင်ကဘာ budget မှမသုံးတာပဲနေဘာသုတေသနလုပ်ငန်းမသုံးတာပဲကိုနိုင်ငံမတိုးတက်ဖို့နည်းပညာမပိုင်ဆိုင်ဆိုတာပြောနေလို့မှမရတာအဲ့တော့သူမိမိရဲ့လုပ်ရမိမိရက်တည်နေတာဥပမာကိုရွေးချယ်တဲ့အစိုးရကသူလှုပ်ချင်တာကိုလှုပ်မယ်လို့ပြောရတာကိုကိုကရွေးချယ်တာပြီးမှကိုအတွက်မလှုပ်ပေးပါဘူးဆိုပြီးတော့ဒီကိုကကိုဝေဖန်နေရင်ဒါကိုကကိုအဲ့ဒီအစိုးရကိုအပြစ်ပြောနေရင်အဲ့ဒီအစိုးရနဲ့အဲ့ဒီရွေးချယ်လိုက်တဲ့လူမှဘသူကတာဝန်ပူရှိတယ်လေပေါ့အဲ့တော့စစ်အာဏာပိုင်တွေပါဆိုမှပဲသူတို့ကပြည်သူအတွက်မလှုပ်ပေးဘူးဆိုတာလူတိုင်းသိနေတယ်သူတို့ဒီသူတို့အကျိုးအတွက်လှုပ်ပြီးမှအဲ့ဒီလူတွေကိုပါရွေးချယ်ပြီးတော့အဲ့လူတွေကိုပဲကောင်းပါတယ်ပြောနေအဲ့လူတွေမှမဲပေးပြီးတော့စိုးရခတ်မယ်ဆိုရင်အဲ့တော့ရွေးချယ်တဲ့လူတွေနဲ့ဒီသူငကိုတွေကဒါလုံးမှာကိုသိရသားနဲ့လုံမယ်လို့လေသူရဲ့ဒီအထွေအကြုံတွေအရသူပြသထားပြီးသားလीနှစ်90ကြာပြသထားပြီးသားအဲ့ဒီအရပြသထားတာပြီးပုံမှာကိုကဟိုအကောင်ကြီးဟိုမျောလင့်ပြီးတော့မဲသပေးရင်တော့ဒါကိုကိစ္စပဲဖြစ်သွားမှာပေါ့အဲ့တော့ဟိုတိုင်းပြည်မှာဒီဖွံ့ဖြိုးတိုးတက်မှုတွေကိုရင်းနှီးမြှုပ်နှံမှုတေချာမလုပ်ဘူးအားလည်းမပေးတာပဲဒီနိုင်ငံမှာစီးပွားရေးမတူတက်ဘူးပြောနေရင်လေဒါစဉ်းစားစရာပဲဒါလို့စီးပွားရေးလုပ်ငန်းတွေလုပ်ရင်အဆင်မပြေပါဘူးဒီစီးပွားရေးလူတွေကိုစုံဦးတည်ထွင်မှုတွေလူတွေကိုဒီလွတ်လွတ်လပ်ရှင်ပြိုင်မှုတွေမပေးဘဲနဲ့တိုင်းပြည်စီးပွားရေးမခိုင်မာလာဘူးတိုင်းပြည်စီးပွားရေးမခိုင်မာလာဘူးဆိုရင်တိုင်းပြည်မှာလူတွေအစိုးရကဝင်ဝေးမကောင်းဘူးဝင်ဝေးမကောင်းရင်ပြည်သူတွေကိုကနတော့ပြုစုပြူထောင်ပေးရမယ့်နေရာတွေမှာပတ်စံမသုံးနိုင်ဘူးပတ်စံမသုံးနိုင်တဲ့အတွက်ဒါတွေအလုံးကပတ်လည်ရိုက်ပြီးတော့တိုင်းပြည်ကြီးကြဆင်းသွားမှာပြည်ရဲ့သားနဲ့အဲ့ဒီတိုင်းပြည်ဖို့ပြိုးတိုးတက်မှုကိစ္စကိုအာယုံဆိုင်ဖို့ကအရေးကြီးတယ်မဟုတ်ပြဘူးလားအဲ့တော့အာယုံဆိုင်ဖို့လုပ်တဲ့နေရာမှာကိုအုပ်ချုပ်ရင်တခြားလူတွေကစီးပွားရေးဖို့ပြိုးမှုကိုပိတ်ဆို့မယ်ကိုခွင့်မပြုဘူးဆိုရင်အဲ့ဒါကိုတိရဲ့သားနဲ့ဇွတ်ပေးပြီးလုပ်နေတယ်ဆိုရင်ကိုပဲကြီးပွားသွားမယ်တိုင်းပြည်နဲ့ပြည်သူတွေကနစ်နာသွားမှာဆိုတော့တိရဲ့သားနဲ့
အဲ့ဒါကိုဇွတ်ပြီးတော့အုပ်ချုပ်နေတယ်ဆိုရင်ရောမှန်ပါမလား?ပြောချင်တာကကဘာကြီးမှာဒီ21ရာစုကဘာကြီးကအထီးကျန်နေလို့မမရတာ။တူတွေမှနေလို့မရတာ။အဲ့တော့ကိုယ့်ရဲ့ဆုံးဖြတ်ချက်တစ်ခုအမှားဟာကဘာကြီးနဲ့တဟဇာတာမဖြစ်ဘူး။အင်ဂျင်နီယာချင်းခေါင်းဆောင်များနဲ့တဟဇာတာမဖြစ်ဘူး။စီးပွားရေးလုပ်လို့မရရင်တိုက်ပွဲကခက်ခဲဖြစ်မယ်။အဲ့တော့အဓိကကသူတို့ကအုပ်ချုပ်ခွင့်ရဖို့စူးစမ်းနေတာပဲရှိတာ။အုပ်ချုပ်ခွင့်ရဖို့စူးစမ်းနေတာပဲရှိတယ်။တိုင်းပြည်ကိုစီးပွားရေးကောင်းအောင်လုပ်ပြီးမယ်လို့သူတို့ဘာအဂရီမှာအမှကန်တာလည်းမရှိဘူး။သူတို့အုပ်ချုပ်ခွင့်ရဖို့ပဲစူးစမ်းတာ။အုပ်ချုပ်ခွင့်ရကိုစူးစမ်းရင်သူတို့ကိုဒီစန့်ကျင်နေတဲ့လူတွေအားလုံးကိုဖယ်ရှားမှာပေါ့။ဖမ်းဆီးမယ်။အဲပပျောက်သွားအောင်လုပ်မယ်။ဟိုအင်အားချိနေသွားအောင်လုပ်ပြီးသူတို့တိုင်းပြည်အုပ်ချုပ်ပြီ။ဟုတ်ပါပြီ။တိုင်းပြည်အုပ်ချုပ်လို့ရပြီးတော့သူတို့အုပ်ချုပ်ရင်တိုင်းပြည်တိုးတက်မလား။အဲ့ဒါလည်း290ပြထားပြီးသားပဲ။ဘာမှတိုးတက်တာလည်းမရှိဘူး။သူတို့တိုးတက်သွားတာမရှိဘဲနဲ့တိုင်းပြည်တိုးတက်လာတာပြည်သူတွေတိုးတက်လာသူတို့ကြီးပဲချမ်းသာသွားတာဆိုတာကအဖြေရထွက်နေတယ်။အဲ့တော့ဟိုကိုအုပ်ချုပ်ရင်လည်းဘာမှမဖြစ်လာမယ့်ကိစ္စကိုအတင်းအကျပ်ဘယ်သူမှလည်းလက်မခံမယ့်ကိစ္စဥမာကိုစီပွားရေးလာရင်ရင်းနှီးမြှုပ်နှံမဲ့လူတွေကလည်းမယုံကြည်ဘူးဟာမျိုးတွေဖြစ်နေတဲ့ကိစ္စမှာကိုကအတင်းအကျပ်အဲ့ဒါလုပ်တယ်ဆိုရင်တိုင်းပြည်မျက်နှာကိုကြည့်မလားကိုနိုင်ငံသူနိုင်ငံသားအားလို့ရင်မျက်နှာကိုကြည့်မလားတို့မဟုတ်ကိုအုပ်ချုပ်သူအစိုးရရဲ့ဂုံသိက္ခာကိုကြည့်မလားအဲ့ဒါမျိုးတွေကိုကြည့်ရမှာမဟုတ်ဘူးလား။အဲ့ဒါကိုမဟုတ်ဘဲနဲ့ကိုကအတင်းကျပ်အုပ်ချုပ်ခြင်းနဲ့ပြောပြီးတော့ကိုအတင်းကျပ်အုပ်ချုပ်နေတာနဲ့အုပ်ချင်းချင်အောင်အတင်းလုပ်နေတဲ့အခါမှာဖြစ်လာမယ့်ဆိုသူကိုကြောင့်ကိုအုပ်ချုပ်တာဆိုရင်မကြိုက်တဲ့လူများတယ်။မကြိုက်တဲ့လူများရင်ဆန့်ကျင်တဲ့လူများမယ်။ဆန့်ကျင်တဲ့လူများရင်တိုင်းပြည်မှာပဋိပက္ခတိုးမယ်။ပဋိပက္ခတိုးတယ်ဆိုရင်တိုင်းပြည်ကစီးပွားရေးတွေထိခိုက်မယ်။တိုင်းပြည်ကစီးပွားရေးတွေထိခိုက်ရင်ဝင်ငွေတွေထိခိုက်မယ်။ဝင်ငွေတွေထိခိုက်ရင်ကိုသိက္ခာတွေကျမယ်။အဲ့ဒါဆိုရင်ကိုအုပ်ချုပ်တဲ့နိုင်ငံမှာပြည်သူတွေရဲ့တိုးတက်မှုတွေဆုပ်ယုပ်သွားမှာသိရဲ့သားနဲ့အဲ့လိုတော့မဟုတ်ဘူးငါကောင်းရင်ပြီးရောဆိုပြီးဆက်လုပ်တာချင်းဟာပေါ့မှန်ရဲ့လားအဲ့ဒါမျိုးတွေကဒီလူသားဆန်မှုတွေနဲ့စဉ်းစားဖို့ပဲလူသားအဲ့တော့သူတို့ရဲ့အုပ်ချုပ်နိုင်ဇဝံသူတို့အုပ်ချုပ်နိုင်တယ်ဆိုတာတနက်ပြပြီးအုပ်ချုပ်ရင်တော့တိုက်ပြီးချိန်သွားမှာအမှန်ပဲနော်သူတို့ကလည်းကိုစဉ်းစားခဲ့တာတနက်ပြပြီးအတင်းကျတစ်ဖက်ကဆန့်ကျင်တဲ့လူတွေကိုအားနည်းသွားအောင်ပဲနဲ့မရအောင်လက်နဲ့မရအောင်ငွေကြေးအကူအညီမရအောင်လူသူစုဆောင်လို့မရဘူးအဲအယုံကြည်မဲ့သွားအောင်လုပ်နိုင်ရင်သူတို့နိုင်တယ်โอเคနိုင်ပါပြီဘာရမှာလဲဘာမှမရဘူးဘာဖြစ်လို့လဲအရင်တုန်းကလည်းအဲ့လိုပဲအုပ်ချုပ်ခဲ့တာဘာမှမရခဲ့ဘူးပိုဆိုးသွားတာပဲရှိတယ်အဲ့တော့ကိုအုပ်ချုပ်ရင်ကိုဥဆောင်ရင်ပိုဆိုးသွားမှသိရတာနဲ့အဲ့ဒါကိုအတင်းအကျပ်ပေကပ်ပြီးတော့နေတယ်ဆိုရင်ဘာသူတမှအကျိုးမရှိဘူးဆိုတာသိကြနေတာပေါ့အမေကိုတွက်တော့အကျိုးရှိတာပေါ့အဲ့တော့ကိုတွက်ကတော့ကိုချမ်းသာတာပေါ့ကောကိုမိသားစုတွေကုမ္ပဏီတစ်ခုတစ်ခုပိုင်တာပေါ့အဲ့တော့ဒါပေမဲ့အဲ့ဒီချမ်းသာတာတွေအားလုံးဘာလုပ်လို့ရဘာမှလုပ်လို့မရဘူးဒါဆိုတော့လူဘဝအသက်ကအကန့်အသတ်ရှိတာကိုအဲ့ဒီအသက်တစ်ခုရောက်တဲ့အခါကျရင်လူတွေအားလုံးကဒီအခုကိုရှာဖွေနေတဲ့စည်းဝါးတွေစီကိုရှာနေတဲ့ဥစ္စာတွေကိုရှာနေတဲ့အာဏာတွေအားလုံးကိုထားခဲ့ရမှာဘူးဝင်မကြည့်နဲ့ဥနေဝင်ဘူးပဲကြည့်ဥနေဝင်ကသူရှာခဲ့တဲ့အားလုံးထားခဲ့ရတာပဲသူမျိုးဆက်တွေခံစားနေရတယ်သူသားတွေမိတွေခံစားပြီးတော့အာနာလည်းသူမရှိတော့ဘူးသူမရှိရင်အာနာလည်းမရှိတော့ဘူးအဲ့တော့အဲ့ဒီအစားတွေခံစားနေရပြီးဂုံသိက္ခာအနေနဲ့ကိုသမိုင်းမှာနာမည်အနေနဲ့ကိုကောင်းမှမကောင်းဘူးအဲ့တော့စဉ်းစားချက်စီအဲ့တော့လူဘဝမှာလူအသက်တူတူလေးပဲကိုနေတဲ့ဒီအနှစ်30 40 50အတွင်းမှာအပူပင်နေတယ်ပတ်စံမကုန်ဘူးကျွေးမထူဘူးပေါ့ဗျာမစိတ်မပူပါဘူးပေါ့ဗျာကောက်ကောင်းနေရတယ်ဗျာကောက်ကောင်းစားရတယ်အရသာရှိတဲ့ထောပတ်တွေစီယူထောပတ်တွေစားရတယ်ဗျာအချွေရန်အသင်းပေးနေနဲ့အာကို့ကိုဒါတွေဟိုလက်သိမ်းညှက်ပေးမဲ့လူနဲ့သပင်းလျှော်ပေးမဲ့လူနဲ့အင်ဂျီဝတ်ပေးမဲ့လူနဲ့မိဘူးတိုက်ပေးမဲ့လူနဲ့အဲသပင်းဖီးပေးမဲ့လူနဲ့အချွေရန်အသင်းပေးကားမောင်းပေးမဲ့လူနဲ့တကားဖွင့်ပေးမဲ့လူနဲ့ကို့ကိုအလေးပြုမဲ့လူနဲ့အချွေရန်အသင်းပေးနေရပါပြီဆိုပါစို့ဒါပေမဲ့အဲ့ဒါဘာရမလဲအမှန်မြပိုင်ဆိုင်မှုတွေများလာပြီးအဲတလုံးဝနေနှလုံးပိုင်တယ်နှလုံးဝနေသုံးလုံးပိုင်မယ်သုံးလုံးဝနေဧကရာထောင်တဲ့ကြီးပိုင်မယ်ဗျာလင်းပြန်နေကိုပိုင်လင်းပြန်နေပိုင်မယ်ဗျာကိုပိုင်အဆောက်အဦကြီးတွေပိုင်မယ်ဗျာအခုကဘာကျော်တထေးကြီးတွေတောင်အခုဒီအမေဇုန်ကတထေးကြီးတွေတောင်ပိုင်တယ်ဘီလီယံနဲ့တဲ့ပတ်စံတော့အမေတို့သိတယ်ဒါဒီပါထားကြီးဒါရမှာဥသူတွေတို့ဆိုရင်ဒါအကုန်လုံးလှူလိုက်ပြီအမေဇုန်တထေးကြီးမှာဆိုဂျော့ဘူးဆိုရင်ဂျော့
jet boss တင်တယ်နော်နာမည်မှားမယ်သူဆိုရင်အခုအားလုံးကို fortune ကိုလှူမယ်လို့တော့ပြောနေပြောချင်တာကဒါတွေအားလုံးထက်အများပေါ့ကိုကတော့ကြီးတက်ချမ်းသာနေပြီကိုကတော့စိန်တွေရွှေတွေယာတနာတွေနေပြီကိုကိုကိုလူတန်းစားနေပြီကိုနိုင်ငံသားတွေကနေစရာအိမ်လည်းမရှိဘူးဗျာစားစရာလည်းမရှိဘူးဗျာကြောက်ရွံ့နေရတယ်ဗျာဘယ်သူပဲချိန်လာဖမ်းမယ်မှန်းလည်းမသိဘူးဗျာဒုက္ခတွေမျိုးစုံရောက်နေတယ်ဗျာအဲ့ဒါဆိုရင်ရောမှန်ရလားကိုရောဒီစုခင်းတဲ့လမ်းပေါ်မှာပြည်သူတွေကရှောင်နေရပြီကိုရောဖဲမွေဂတိပါအဲ့ရတွေပါအိတ်နေတာကိုအိတ်ပြော်ရလာအဲ့ဒါဘရင်စနစ်ရဲ့အကြဆုံးခံလေဒီသဘောပဲအဲ့ပြည်မှာဘာတွေဖြစ်နေမှမသိဘူးဘရင်တွေကတော့နန်းတော်မှာမိတထိန်လက်ပြီးတော့ဟိုစီယူထော့ပတ်တွေစားပြီးတော့ပျော်မွေ့နေကြတယ်ပျော်ကျူးနေကြတယ်ဇိန်နေကန်နေကြညင်းနေကြခုန်နေကြနေကြပြီးမြဲတကယ်နိုင်ငံမှာရှိတဲ့ပြည်သူပြည်သားတွေကဒုက္ခတွေအကြီးကျယ်ကြီးရောက်လူ့သမားတွေလေသမားတွေပေါ့ဒါတစ်ချိန်ကဆိုတာတိုင်းပြည်ရဲ့အခြေခံလူတန်းစားတွေဘလို့သမားတွေတိုင်းပြည်ရဲ့ဒီစပကြီးလို့ပြောတယ်လေသမားတွေဒီလူတွေအားလုံးကဒုက္ခတွေရောက်နေကြပြီဆိုရင်အခြေခံကြရင်တော့ဆုံးပါဖြစ်တော့တယ်အေးဘေးစနစ်ကြီးပြောင်းခဲ့တာပြောချင်တာကအဲ့ဒီစနစ်တွေသမိုင်းတွေအခက်အဆက်ဆက်ရှိပြီးသားဆိုဒီအဲ့ဒီသမိုင်းတွေအဆက်ဆက်ကနေပြီးတော့ဒီလူဖွဲ့စည်းစုအကောင့်ဆုံးစနစ်နဲ့ပြုပြင်ပြောင်းလဲဖို့ကိုယ်လည်းမရှာနိုင်ဘူးကိုယ်လည်းမရှာဖွေနိုင်ဘူးကိုယ်လည်းဘယ်စနစ်သွားရင်ကောင်းမလဲကိုယ်လည်းမသိဘူးဒါပေမဲ့သူများကရှာဖွေထားပြီးပြီအဲ့ဒီရှာဖွေထားတဲ့အချိန်မှာလည်းအဲ့ဒီလူဖွဲ့စည်းမှာလည်းကောင်းနေတယ်ဟိုပြပြစုံနဲ့စံပြတော့မဟုတ်ပြီမလဲအရင်ကိုတွေ့ခဲ့ရတဲ့အုပ်ချုပ်ပုံတွေနဲ့ပိုပြီးနည်းနည်းလေးကောင်းနေတာကိုတွေ့ရတဲ့အခါအဲ့ဒါကိုလည်းအတူယူဖို့မကြိုးစားဘူးအဲ့ဒါကိုလည်းပြုပြင်ဖို့မကြိုးစားဘူးငါကဒီလူဖွဲ့စည်းမှာတမိုင်းကြောင်းစီမှာမတရားမှုတွေခံလုပ်ခဲ့တဲ့ဒီဘရင်စနစ်ပုံစံနေတယ်ပဲဒီအထာတွေနဲ့ပဲပြန်သွားဖို့ပဲထပ်စူးစမ်းနေတယ်ဆိုတဲ့ကဒါတွေကလည်းစဉ်းစားစရာပဲအဲ့တော့ဆိုလိုချင်တာကကိုမတီထွင်နိုင်ဘူးသူများတီထွင်တာပြီအဲ့တော့အဲ့တီထွင်တာနဲ့နေရာမှာလေဟိုအတုယူလို့ရတဲ့နေရာမှာကောင်းတဲ့အတုကိုမယူဘူးဥပမာကောင်းတဲ့ယူရီးယားရဲ့အတုကောင်းတဲ့မလေးရှားရဲ့ဥပမာတွေစင်ကာပူဥပမာတွေအင်ဒိုနီးရှားဥပမာတွေမယူဘူးမကောင်းတဲ့ရုရှားဥပမာတော့ယူတယ်ဘာဖြစ်လို့လဲရုရှားဥပမာကြီးကရုရှားနိုင်ငံကမဟာအင်အားကြီးနိုင်ငံဖြစ်တယ်ဆိုအားကျစရာကောင်းပြီမယ်လေရုရှားနိုင်ငံကသူရှိတဲ့အနေအထားနဲ့ကိုပိုဆိုးနေတာရုရှားရဲ့ဥရောပရဲ့ခင်မီတိုးတက်မှုတွေနည်းပညာတိုးတက်မှုတွေရုရှားသည်အင်ပါယာတစ်ခုအနေနဲ့သူဒီဒီပညာတုတ်တက်ခဲ့တာမှန်တယ်။ဒါပေမဲ့ရုရှားနိုင်ငံမှာရှိတဲ့ပြည်သူတွေကိုတိုင်ကိုကကိုကဒီပူတင်ကြီးအာဏာရပြီးလာတဲ့အချိန်မှာမတရားလုပ်တဲ့အတွက်ဒုက္ခတွေဒုက္ခတွေရောက်နေတာဆိုတော့ပြည်ရဲ့သားနဲ့ကိုဒီစနစ်ကိုသွားပြီးတော့အတုကိုတာအတုကိုလွဲတာပေါ့။ပြောချင်တာကတော့ဆရာတင်လွဲတာပဲပြောရမှာပေါ့။ကျွန်တော်တို့ကရွေးချယ်ဆရာတွေအများကြီးရှိရတာ ਨੇ ဘာကြောင့်ဒီရုရှားကိုမှတော့ရွေးရတာလဲ။အဲ့ဒါဒီကလေစဉ်းစားစရာပေါ့။အဲ့တော့အဓိကကတော့ဒီတိုင်းပြည်ကိုအုပ်ချုပ်ခြင်း ਨੇ အုပ်ချုပ်ခြင်း ਨੇ ငါသဘောကောခြင်း ਨੇ မှန်နေအုပ်ချုပ်ပြီးတော့အဲ့တိုင်းပြည်ကိုကောင်းအောင်လုပ်ပေးမလားဆိုတဲ့ record ရှိလားဆိုတော့လည်းမရှိပြန်အနှစ်90သူတို့အချိန်နေပေးထားပြီးသားနော်ဥဒေဝင်းဆိုရင်26နဲ့အချိန်ပေးထားပြီးသားအဲ့ဒီအချိန်မှာလည်းသူတို့အလကားလုပ်ပလိုက်ပြီအဲ့ဥသိန်းစိန်ဆိုရမှာလည်းအချိန်ပေးထားပြီးသားသူတို့အလကားလုပ်ပလိုက်ပြီဥသိန်းရွှေဆိုရမှာလည်းအချိန်နေပေးထားပြီးသားအလကားလုပ်ပလိုက်ပြီဘာဖြစ်လို့လဲဘာလို့လက်ရှိမှာဖြစ်နေတဲ့အရှိတရားအရာပြည်တော့ဆင်းရဲနေတယ်အထက်အချက်ကကျွန်တော်တို့နိုင်ငံမှာအခုအများဆုံးသိတာတဲ့အချက်တစ်ချက်ကယောဂတူပြောတာပဲနေ့ချင်းအသက်တူတာပဲသုံးချင်းပြည်သူတွေပုံဆင်းရဲနေတာအဲ့တော့ကျမကြီးစောက်ရှောက်မှုမရှိဘူးနေ့ချေအိုးအိမ်လုံခြုံမှုအတွက်မရှိဘူးဝင်ငွေအာမခံချက်မရှိဘူးအဲ့တော့ကျမကြီးစောက်ရှောက်မှုမရှိတယ်ကဘာကြီးမှာတော့ယောဂထူပြောနေတယ်ကဘာကြီးမှာဘာကြောင့်ငါနိုင်ငံသားတွေတော့တူတူတွေဖြစ်နေတာလေစီကြူတွေဖြစ်နေတာလေ
ဘာကြောင့်ကြောက်ကတည်းယောဂါတွေတလောက်များနေရတာလေအဲ့ဒါကိုတေချာသူသေသနာလုပ်ပြီးသူသေသနာပညာရှင်တွေကတွေ့ရှိချက်ကို implementation လို့ခေါ်တယ်အသုံးချပြီးဥပဒေပြဋ္ဌာန်းပြီးဒါတွေကိုထိန်းချုပ်ဖို့ဘယ်တော့မှမကြိုးစားခဲ့ပြောချင်တာကနားလည်တက်ကြွတော့ပညာရှင်များရဲ့အကြံပြုချက်ကိုဘယ်တော့မှမလေးစားခဲ့အဲ့လိုမလေးစားခဲ့တယ်ကမလေးစားခဲ့တာဖြစ်တဲ့အတွင်းတိုင်းပြည်မှာပြည်သူတွေအသက်တွေတိုးလာတာလေထဲ့ကိုမတွေ့ဘူးပြည်သူတွေယောဂါတွေထူပြောနေတာလေထဲ့ကိုမတွေ့ဘူးဘာကြောင့်လူတိုင်းလူတိုင်းမိသားစုတိုင်းမှာသွေးတိုးတွေစီဂျူတွေကြောက်ကတ်တွေဖြစ်နေကြတာလေကင်ဆာတွေဖြစ်နေကြတာလေအဲ့တော့ဒီအချက်ဒီအချက်လေးတွေကိုကြည့်ပြီးအနေထားကအပြည့်ထုတ်လို့ရတယ်ဒါပေမဲ့အဲ့ဒီအချက်လက်တွေကိုဖုံးလွှမ်းဖို့အတွက်ဒီတရုတ်ရဲ့ချမ်းသာမှုကိုယူသုံးပြီးတရုတ်ရဲ့တတိတွေကိုတိုက်ပြည်ကိုခေါ်သွင်းပြီးတရုတ်လုပ်ငန်းတွေနဲ့တရုတ်မြေယာပိုင်ဆိုင်မှုတွေကိုမြန်မာနိုင်ငံကိုခေါ်သွင်းပြီးမြန်မာနိုင်ငံမှာရှိတဲ့မြေယာတန်ဖိုးတွေကိုဈေးတင်လိုက်တဲ့အခါမှာအဲ့တော့မြန်မာနိုင်ငံမှာရှိတဲ့ခဏတုန်းကစီးရဲမွေးတူမှုအောက်မှာရှိနေတဲ့စီးပွားရေးလုပ်ငန်းရှင်တွေအိမ်ပိုင်ရှင်တွေတည်းဟာအိမ်စည်းမြေစည်းတွေတက်လာတဲ့အခါမှာသူတို့လုပ်လို့ပဲဟုတ်တယ်လို့လို့နဲ့ဒါတို့ချမ်းသာလာပြီဆိုတော့အချိန်ဟုန်နဲ့အထင်မှားအမြင်မှား short cut ဆိုတဲ့မှန်ကန်တဲ့ဖြည့်ရှင်းလေးကိုမဖြည့်ရှင်းပဲလုပ်ပြလိုက်တဲ့အခါမှာတချို့သောသူတွေကဟုတ်ကြီးထင်သွားကြတာအဲ့တော့အဲ့ဒီအာနာရှင်တွေရဲ့ဒီလှည့်စားတဲ့ဒီလှည့်ွက်တဲ့ကိုဒီစီးပွားရေးပညာစီးပွားရေးလုပ်ငန်းရှင်တွေကဝင်သွားပြီးတဲ့အခါမှာသူတို့ချမ်းသူတို့ကြီးပွားချမ်းသာလာတဲ့အခါကျတော့အာနာရှင်နဲ့အတူတူမတရားတဲ့ဥပဒေတွေမတရားတဲ့ဒီကုန်သွယ်ရေးဥပဒေတွေမတရားတဲ့စားသုံးသူများဥပဒေများအောက်မှာစီးပွားရေးအမျက်ထုတ်ပြီးကြီးပွားချမ်းသာလုပ်ကြတာပြောချင်တာကဟိုပစ္စည်းကိုထိန်းကျင်သလိုထိန်းလို့ရတယ်ဗျာနော်ဒီကျွန်တော်တို့ဒီစံစဘာတွေကိုကြိုက်သလိုတူလောင်လို့ရတယ်ဗျာပြီးတော့ကြိုက်သလိုဟိုအမျက်ကြီးစားနဲ့ပြန်ရောင်းလို့ရတယ်ဗျာကော်ပီစီးတွေကိုအတုလားမသိအစ်စ်လားမသိပြီးလိန်လဲပြီးရောင်းလို့ရတယ်ဗျာ quality ကိုတန်ဖိုးမထားပဲဈေးကြီးကြီးပေးပြီးတော့ mark ဈေးကွက်ကိုလက်ကြီးအုပ်ထားပြီးသူတို့ပဲရောင်းရမှာဆိုတဲ့အခါကျတော့ပြည်သူမှရွေးချယ်စရာ competition ဆိုကိုရေရှင်းပိုင်စရာမရှိတဲ့အခါကျတော့သူတို့ပေးတဲ့ဈေးနဲ့သူတို့ရောင်းတဲ့အဟာကိုပဲပြည်သူတွေကအတုကိုတန်ဟိုတန်ရန်တန်ဖိုးနဲ့ပို့ဈေးကြီးပြီးပေးဝယ်ပြီးတော့ပြည်သူတွေခံစားရတယ်ဗျာအဲ့တော့ဒီလိုအနေထားကနေပြီးတော့ဒီလိုအနေထားကနေပြီးတော့သူတို့ကဆက်လက်ပြီးတော့သွားနေတာကိုတွေ့ရတာအဲ့တော့အုတ်ချုပ်ခြင်းနဲ့အုတ်ချုပ်လို့ရပြီဘယ်အုတ်ချုပ်လို့ရပြီတော့လဲပြည်သူအတွက်လည်းတခုမှမရှိဘဲနဲ့ဘလို့ဆက်ပြီးလုပ်ကြပါလဲဒါကိုကျွန်တော်ကဆုံးလို့ရှင်တာဟုတ်တယ် live face ကတယ်လီဖုန်းပူသွားတဲ့အတွက်နောက်တယ်လီဖုန်းသလုံးသုံးလိုက်ပါလေပိတ်သွားပါလေအဲ့တော့အဖြေကရှင်းရှင်းလေးပါသူတို့အုတ်ချုပ်ခွင့်ရဖို့အတွက် resistance ရှိတဲ့ခါကျတော့အသေးသံသူတို့အသက်တွေနဲ့ရင်းပြီးတော့အသက်တွေနဲ့လဲပြီးတော့လူအသက်တွေနဲ့လဲပြီးတော့ဒီအာဏာတစ်ခုကိုရဖို့အတွက်လူတစ်သောင်းရဲ့အသက်လူတစ်သိန်းရဲ့အသက်ကိုနဲ့ရင်းပြီးလဲပြီးတော့သူတို့ဒီနေရာကိုလူယူဖို့စူးစမ်းနေကြတာကဲဒီနေရာကိုရသွားပါပြီတဲ့သူတို့ဘာလုပ်ပေးနိုင်ပါလဲဘာမှမလုပ်ပေးနိုင်ကိုကအုတ်ချုပ်ခွင့်ရှိရလားဆိုတာလေရှိတယ်ပဲရှိအောင်ပဲလှုပ်လိုက်တယ်ပဲထားပါဦးဒါပေမဲ့အဲ့ဒီအုတ်ချုပ်ပြီးသွားရင်ဦးဖြစ်နေတဲ့ပဋိပက္ခကြီးနဲ့ဖြစ်နေတဲ့နိုင်ငံရဲ့အနာတရများကိုဘယ်လိုဖြေရှင်းပေးမှာလဲဖြေရှင်းပေးဖို့လေအခွင့်အရေးတွေအများကြီးရှိခဲ့ပြီသားဘာဖြစ်လို့ဒီတို့ကလူတယောက်တည်းမဟုတ်ပဲနဲ့လူအဖွဲ့အစည်းတော်တော်များများကအစုလိုက်အပြုံလိုက်ဘယ်လိုဖြစ်လို့အဲ့လိုမျိုးစိတ်သက်တည်နေအမနိုင်ငံရေးပါတီတွေအတင်းလှုပ်ရွေးကောက်ပွဲတွေအတင်းလှုပ်ပြီးတော့နိုင်ပြည်ကိုအဲ့လိုစနစ်အောက်တဲကိုထိုးသွင်းဖို့ကြိုးစားနေကြတာလေ
ဒါကိုကျွန်တော်တို့ကမိမောင်းထုတ်ပြဖို့လိုပါတယ်။ဟုတ်ပါပြီ။သူတို့အုတ်ချုပ်ချင်တယ်။ဘာရမှာလဲ။နိုင်ငံအတွက်ဘာရမှာလဲ။စေတနာဘယ်လောက်ရှိသလဲ။အုတ်ကအုတ်ချုပ်တယ်ရလား။အခုကျွန်တော်ကတော့ထောက်ပြထားတဲ့အခြေခံအချက်တွေဖြစ်တဲ့ပြည်သူတွေအသက်ရှင်ရည်တည်ဖို့အတွက်အဓိကလိုအပ်ချက်တဲ့စာဝန်ကြီးကျမ်းမာကြီးဒီလူတွေတလောက်ယောဂါတွေထူပြောနေတာအသက်တွေတူနေတာကိုသူတို့တကားမထင်မစင်စားဘူးလားသူတို့အနှစ်80ရှိပြီးအုပ်ချုပ်ထားခဲ့ပြီးအဲ့ဒီအတွက်သူတို့ဘာလုပ်ပြီးနိုင်ခဲ့လဲမြန်မာနိုင်ငံဟာပြည်ပရန်မရှိဘူးမြန်မာနိုင်ငံကိုဘယ်သူမှလက်လာမကျူကျော်ဘူးအဲ့တော့ပြည်ပရန်လည်းမရှိဘူးကိုယ့်အကိုလွတ်လွတ်လပ်လပ်မိတ်ဆွေပေါင်းသင်းနေနေပျော်ပျော်ရွှင်ရွှင်နေအိန္ဒိယချင်းနိုင်ငံကမ္ဘာနိုင်ငံများနဲ့ကုန်တယ်ရေးဖလှယ်ပြီးကုန်စည်ကူတန်းရောင်းဝယ်ရေးတွေလုပ်ပြီးနည်းပညာတွေဖလှယ်ပြီးပညာရေးတွေဖလှယ်ပြီးပျော်ပျော်ရွှင်ရွှင်နဲ့သွားလို့ရတဲ့အနေအထားရှိနေတာကိုကိုကအတင်းကျပ်အခုလိုလှုပ်လိုက်တဲ့အခါမှာကိုကကနတော်ကရမယ့်မိတ်ဆွေတွေကအဆက်အသွယ်ဖျက်လိုက်ပြီးငါတယောက်ပဲဆက်ပြီးသွားမယ်ဆိုတဲ့အတွေးခေါ်နဲ့ဆက်သွားရင်ရလာမယ့်ရလက်ကဘာလို့လဲသူတို့မျိုးဆက်တွေပဲမဟုတ်ဘူးလားဦးနေဝင်းလက်ထက်မှာဦးကြီးချုပ်ဦးနုလက်ထက်မှာဦးနေဝင်းကိုထောက်ခံခဲ့တဲ့အဲဒီတော့နိုင်ငံရေးသမားတွေကမျိုးဆက်တွေရောအဲဒီနိုင်ငံရေးသမားကြီးတွေကိုတိုင်ယနေ့အဲဒီသူတို့ထောက်ခံခဲ့တဲ့လူရဲ့နောက်ဆက်တွဲစိုးကြိုးရဦးသူတို့ပဲခံစားနေရတာမဟုတ်ဘူးလားအဲဒီအုပ်ချုပ်နေတဲ့လူတန်းစားတွေကိုတိုင်မြန်မာနိုင်ငံမှာအသက်တိုးနေတာမဟုတ်ဘူးလားအုတ်ချုပ်နေတဲ့လူတန်းစားတွေရဲ့မိဘတွေရေကိုမောင်နှမတွေကိုအခုယောဂထူပြောတယ်မပါဘူးလားပါတာပဲလေအဲ့လူတွေကိုအသက်မတူတာတူတာပဲလေမြန်မာနိုင်ငံမှာအသက်50နဲ့60ဆိုတာဒါနောက်ဆုံးအချိန်နေဝင်ခြင်းရောက်နေပြီ60ပတ်ဝန်းကျင်ဆိုရင်တဖြုတ်ဖြုတ်နဲ့အကုန်ကျွေးကုန်ပြီအဲ့ဒီထဲမှာကတော့အုတ်ချုပ်သူလူတန်းစားတွေကိုအဲ့ဒီအုတ်ချုပ်သူတွေကိုမွေးဖွားပေးလိုက်တော့မိဘညီကိုမောင်နှမအတိုင်းဝိုင်းတွေလည်းပါတာပဲလေအပြည့်လို့အဲ့လောက်လွယ်လွယ်လေးကိစ္စကိုသူတို့ကမစဉ်းစားနိုင်ကြတာတော့ဘူးပြောချင်တာကအသက်50ကနေ40တူဝိုင်းလေအဲ့40အတွက်မှငါချမ်းသာရင်ပြီးရောဆိုတဲ့ငါအဲ့ဒီအသက်40နေရလဲ40အတွက်မှငါချမ်းသာရင်ပြီးရောငါစီးစိမ်ခံရအဲ့ဒီစီးစိမ်ဆိုတာဘာရမှာလဲအဲ့ဒီချမ်းသာမှုတွေဆိုဘာရမှာလဲကိုအသက်တင်ရှားရှိနေတယ်ကိုမှအသိ sense အသိရှိနေတဲ့အချိန်မှာတော့ခံစားရတာရှာကဒီရတာကိုခံစားလို့ရတဲ့အချိန်မှာတော့ရှာကထောပတ်လားအစီစိတ်တွေလားမှုအရတာရှိတယ်လားမရှိဘူးလားကိုခံစားလို့ရတာပဲအဲ့တော့ရှာကိုပဲအရတာခံနေတော့မှလားတကယ်တမ်းကဒီအစားတောက်ဆန်းကြီးဒီကားကိုဓာတ်စီထည့်သလိုပဲခန္ဓာကိုယ်ကိုဓာတ်စီလောင်းတာပဲလीခန္ဓာကိုယ်ကလိုအပ်နေတဲ့ဓာတ်တုတွေကိုဒီအစားတောက်ကနေယူဆောင်ပြီးတော့ခန္ဓာကိုယ်ကလည်ပတ်နေတဲ့ဒီအညစ်အကြေးတွေလို့ခေါ်ရမယ်သူ ਈ အကြီးအရွယ်တွေပေါ့နော်အကျော်တွေအဲ့ဒီကရတော်ကခန္ဓာကိုယ်အလုံးလုံးမဲ့အဆုပ်တွေနှလုံးတွေကလီစာတွေဒါတွေအလုံးမှလိုအပ်နေတဲ့ဓာတ်တွေကိုအဲ့ဒီအစာပေါက်တွေကနေစုပ်ယူတာအဲ့ဒီအစာပေါက်ကိုကိုယ်ဝါးပြီးသွားတဲ့ခါကျရင်အရေးဖြစ်သွားမယ်အဲ့ဒီရေကနေပြီးတော့လိုအပ်တဲ့ခန္ဓာကိုယ်တစ်ခုကြီးစီမှာပါတဲ့ဓာတ်တွေကိုကြည့်ပြီးခန္ဓာကိုယ်မှာရှိတဲ့အစိတ်ပိုင်းကစုပ်ယူတာအဲ့ဒီအစိတ်ပိုင်းကိုကျွန်တော်တို့ကဘာပြုမယ်အစာကျွေးတာရှာရတာခန္ဓာမမဟုတ်တာအဲ့တော့အဲ့ဒီအစာကကိုကရှာရတာခံလိုက်ပြီးအဲ့ဒီအစာကိုအဲ့ဒီခန္ဓာကိုယ်ရဲ့အစိတ်တွေကလီစာတွေကိုဒုက္ခပေးနိုင်တဲ့ဟာတွေကိုကိုကမတားဆီးပဲနဲ့အဲ့ဒီရှာရတာခံပြီးကျွန်တော်တို့ဗစက်ကနေမြိုချလိုက်တဲ့အခါမှာစားအုံးစီလိုမျိုးဟာကဘယ်လိုသွားဒုက္ခပေးတယ်အသူရောပိတ်တာကိုဒုက္ခပေးတယ်အခုကျွန်တော်တောက်နေတဲ့စိတ်ကရက်ကအဲ့ဒီအငွေ့ကကျွန်တော်တို့ရဲ့အဆုတ်ကင်စာကိုဒုက္ခပေးတယ်တချို့သောဆေးဆိုးတွေဆိုးဆေးတွေကျန်းမာရေးမညီတဲ့ဟာတွေကအဆုတ်ကိုပေးချေကိုကြောက်ကြက်ကိုဒုက္ခပေးတာအဲ့တော့အဲ့ဒီအရာတွေကိုဒုက္ခပေးတဲ့ခါကျတော့လူတွေကဘာဖြစ်မလဲကျမ်းမာရေးတွေသူပြောလာတယ်ကျမ်းမာရေးတွေဆိုးွားလာတယ်အဲ့ရနေပါအသက်တွေတူကြတယ်အဲ့ရနေအဲ့ဒီကျမ်းမာရေးတွေဆိုးွားလာကျမ်းမာရေးကိုပြုစုစောက်ရှောက်ပေးဖို့စနစ်လည်းမရှိဘူးပတ်စံမရှိတဲ့လူကပေးဖို့ပဲရှိတာဈေးရုံလည်းမရှိဘူးဈေးကမ်းလည်းမရှိဘူးကိုအခုလူတယောက်ကမနေ့ကပဲမိတ်ဆွေတယောက်ပြောတယ်
သူ့မိကအသက်80ကျော်ပေါ့နော်သူ့မိကဒီစီးပိုးဝင်နေပေါ့နော်စီးပိုးဝင်နေဆိုပြီးတော့မိသွားပြီးတော့သူစေကံပြခိုင်းနေတယ်အဲ့တော့ဘယ်သူတက်ပြရမှန်းမသိဘူးနောက်ဆုံးကြတော့သူတို့ပုဂ္ဂလိကစေကံတစ်ခုကိုတက်ပြပြီးတော့သူ့မိကသတိလစ်သွားတာမရက်ကျော်တယ်အဲ့တော့ပုဂ္ဂလိကစေကံကိုသတ်တင်ရတယ်တနေ့ကိုစေကံက5သိန်းရှိတယ်သူပတ်စံရှိလို့ပေါ့သူနိုင်ငံတကာမှာနေလို့သူပေးနိုင်တာပေါ့အပြည့်တင်းကလူလာဆိုရင်သွားပြီပတ်စံလည်းမိတနေ့မှတပေါင်းရတဲ့လူတယောက်ကတနေ့ကိုစေကံက5သိန်းဘယ်ရနဲ့သွားရှာမလဲဘယ်လိုပြလို့အဲ့လိုမညီမျှမှုတွေဖြစ်နေတာအဲ့တော့အဲ့လိုမရှာပေးနိုင်ဘူးအဲ့လိုစေကံလည်းမသူ့ပေးနိုင်ဘူးဆိုရင်အဲ့ဒီလူတွေကိုအဲ့လိုမျိုးကနာတော့ပါဇက်အရသာခံပြီးမျိုးချလိုက်တဲ့ကျွန်တော်တို့ဝါချလိုက်တဲ့အစားအသောက်တွေမှာခန္ဓာကိုယ်ကတောင်းဆိုတဲ့လိုအပ်တဲ့ဓာတ်ကိရိယာတွေမဟုတ်ပဲအစိတ်ဖြစ်မဲ့ဓာတ်ကိရိယာတွေမပါအောင်ကျန်းမာရေးစောင့်ရှောက်မှုအဲ့ဒီအစားအသောက်တွေကိုကန့်သတ်မှုအဲ့ဒီဆေးဝါးတွေကိုကန့်သတ်မှုကိုဘယ်သူကလုပ်ပေးရမှာလဲဘယ်သူကလုပ်ပေးရမှာပြည်သူကလုပ်ပေးရမှာအဲ့တော့ပြည်သူကိုလုပ်ပေးဖို့ဘယ်သူကလုပ်မှာလဲပြည်သူအုပ်ချုပ်တဲ့အစိုးရကလုပ်ပေးရမှာအဲ့တော့အဖြေကားမှာရှင်းရှင်းလေးပါသူတို့အခုအနိုင်ယူဖို့ကြိုးစားနေသူတို့အနိုင်ရရင်ရောဘာရမှာလဲဘာမှရဖို့မရှိတာအဲ့တော့ခုအသက်တွေသွေးတွေချွေးတွေနဲ့အများကြီးရင်းပြီးတော့လုံနေပြီးတော့ကိုအဲ့ဒီနေရာကိုကိုရသွားပြီလေကိုကလည်းတိုင်းပြည်ကိုကောင်းအောင်လုပ်ပေးနိုင်တာလည်းမဟုတ်လူသက်တွေရှေ့အောင်လည်းလုပ်ပေးနိုင်တာမဟုတ်ကန့်သတ်မှုတွေလည်းလုပ်ပေးနိုင်တာမဟုတ်ပဲねဒီအလူအသက်တွေဒီကိုသိစေနိုင်တဲ့ဒီလက်နက်တွေနဲ့ပြစ်နေတာအဲ့လူတွေကိုခိုင်းစေနေတာအဲ့လူတွေကိုဖမ်းဆီးခိုင်းနေတာအဲ့ဖမ်းဆီးတဲ့လူတွေကလည်းမညာမတာနှိပ်စက်ညှဉ်းပန်းနေကြတာအဲ့ဒါကဘာအဓိပ္ပာယ်ရှိမှာလဲအဲ့တော့အဖြေကရှင်းရှင်းလေးပါတိုင်းပြည်မှာကျွန်တော်တို့ဒီလူသက်တွေရှေ့ဖို့ဒီကျမ်းမာရေးအတွက်ဆောက်ရှောက်မှုတွေလုပ်ဖို့အလုတ်ကိုင်းတွေဖန်တီးဖို့အလုတ်စရာမှာအများကြီးပဲဒါပေမဲ့အဲ့ဒါတွေကိုလုပ်ဖို့လုတ်တက်တဲ့လူလုံနိုင်တဲ့လူကိုလည်းအခွင့်အရေးမပေးဘူးအမျိုးတွေအာဃာတွေနဲ့ဟိုလူကလို့ဟိုလူမို့လို့ဒီလူကတော့ဒီလူမို့လို့စဉ်းစားတယ်အခါကိုကအခွင့်အရေးရလို့လုံလို့ရပြန်တော့လေအဲ့ဒါမျိုးတိုးတက်မှုတစ်ခုဘောလုံးဆိုလဲဥဘောလုံးမို့လို့ညီမအားကစားကအရှိတောင်အောင်ရှာမှာတော့ဒိုင်းမရတော့အရှိတောင်အောင်ရှာမှာတော့ကန်တိုင်းမနိုင်တော့ဂျီတွင်းမှာဆိုလဲပြောမနေနေတော့အားကစားလဲအားကစားမို့လို့အကုန်လုံးကအဖက်ဖက်ကြီးဟာယိုယွင်းလာခြင်းဟာကိုတောင်းဝန်ခံရမှာမဟုတ်ဘူးလားကိုအုပ်ချုပ်မှုတွေကိုစီမံခန့်ခွဲမှုတွေအလွဲအမှားတွေကြောင့်ဖြစ်တယ်ဆိုတာကိုအခုထိလက်မခံကြသေးဘူးလားအဲ့တော့ဒါတွေကိုဘာကိုဆိုလိုခြင်းလဲဆိုရင်ကျွန်တော်တို့တော်လှန်ရေးဟာအခုကျွန်တော်ထောက်ပြသွားတဲ့အချက်လက်များအရာဒါတော့အကြံပြင်းပဲရှိသေးတာပေါ့နော်ဟိုတချို့ကကြတော့ဒါဟိုအရန်စကားပြောက်တော့ဒါဘေးတယ်လီဖုန်းဘေးနားထောင်အောင်မှာလဲအခက်ကြီးရှိတယ်လीအဲ့တော့အဲ့ဒီထောက်ထားများရဒီတော်လှန်ရေးကနိုင်ငံလုတ်ကိုလုံးရတော့မှာဘာဖြစ်လို့လဲခွင့်ပြုလို့ပါမရလားခွင့်ပြုပြီးတော့ရလာရင်လေသူတို့အုပ်ချုပ်ပြီးရသွားရင်လေဘာမှကောင်းဖို့ပြီးပို့ဆိုးဖို့ပဲရှိတာအဲ့တော့အဖြေကခဏတော့မနေ့ကပြောတယ်ဖွဲ့စည်းပုံကိုခြေခံဥပဒေဆိုတာဒါကိုဆိုလို့ရတာဒီဂတိကူဝဖြစ်တဲ့ဒီအုပ်ချုပ်မှုဥစ္စာကပြည်သူကြိုက်တဲ့ဖွဲ့စည်းပုံပဲဖြစ်ရမှာဒါကြောင့်ပြည်သူကိုမဲပေးခိုင်းတာလေအဲ့တော့သူတို့ကိုသူတို့နပူပေါ်လက်တင်ပြီးစဉ်းစားငါတို့ပြည်အဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေကိုမဲပေးတော့ကပြည်သူတွေအစစ်မှန်မဲပေးခဲ့ရလားဆိုတာကိုသူတို့မေးဖို့လိုတယ်ဘယ်လိုပြလို့အမှန်တရားမဟုတ်ဘဲနဲ့အလိန်ညာတွေနဲ့အတင်းကျပ်လိန်ညာပြီးရွေးကောက်ပွဲရလက်တွေကိုလုတ်အခုလေရွေးကောက်ပွဲဟိုအတင်းကျပ်လုပ်ပြီးပြည်သူတွေကိုအတင်းမဲတဲ့ gain ပြီးမဟုတ်ကောက်ကတွေလုတ်ပြီးဆိုတော့အဲ့အလိန်ညာတွေနဲ့ပုံမှန်တိဆောက်ထားတဲ့ဒီအုပ်ချုပ်ရေးစနစ်ကြီးကအခုအနှစ်80ကျော်လုတ်ခဲ့ပြီးတာတော့သူတို့မဝကြသေးဘူးလားပြောချင်တာကငါတို့စားရရင်ပြီးရောငါတို့ချမ်းသာရင်ပြီးရောငါတို့အာဏာရှိရင်ပြီးရောငါတို့စီးပွားရေးလုပ်ရရင်ပြီးရောငါတို့မြင့်မြတ်နေရင်ပြီးရောငါတို့ချမ်းသာတာအဲ့တော့ဒီငွေတစ်ခုပုံမှာပဲမိခိုးပြီး
လူသားတွေရဲ့အသက်တွေနဲ့ကိုယ့်ရဲ့ချမ်းသာမှုတွေနဲ့လဲတော့မှာလားအဲ့လိုချမ်းသာမှုတွေအတွက်ကိုပဲမသိနားမလဲတဲ့လူများကိုစီရင်ထားပြီးတော့ပြောဆိုခိုင်းနေကြတော့မှာလားဒါတွေအားလုံးဒီမေးเสียရှိပါတယ်ပြောချင်တာကဒီအာဏာကိုရယူဖို့အတွက်ပြည်သူကလက်မခံဘူးဒါပြည်သူရဲ့ပိုင်နဲ့ပြည်သူပိုင်တဲ့ဟာကိုအတင်းလာယူတာကိုပြည်သူလက်မခံတဲ့အခါကျတော့ပြည်သူကိုသူကလက်တည်ရတဲ့ချက်ထူရင်ပြည်သူကလက်ပြန်ထိုးမှာလေသူတို့ကိုလို့ထိုးကြတယ်ထိုးကြတဲ့အခါကျတော့အခုလိုပဲကြော်မကောင်းကြားမကောင်းဘလို့ဘယ်ပဝန်းကျင်ကဘယ်ကမ္ဘာအတိုင်းဝိုင်းဘယ်ယဉ်ကျေးပါဆိုသော civilization club တို့အဲ့ဒါကြောင့်ကျွန်တော်တို့ဝန်ကြီးချုပ်ဟောင်းမစ္စတာဘော်ရစ်ဂျွန်ဆင်ကတောင်းဆိုသွားတာပြောဆိုသွားတာရင်ကျေးတဲ့လူအတိုင်းဝိုင်းကလက်မခံတဲ့အရာတွေများကိုဖြစ်တယ်အခုလိုဘုံနေကျဲပြည်သူတွေအသက်တွေကိုဖြစ်ပြည်သူရဲ့အသက်အိုးအိမ်စီးစိမ်တွေကိုသူတို့အသုံးချခြင်းနဲ့လူတွေအလုံးနဲ့ရွာတွေကိုမိရှုခိုင်းဖျက်လေးပြက်တွေလုပ်အဲ့ဒီဟာတွေအလုံးပြီးဆက်ရမယ်ဒီအရင်းကြီးတွေအများကြီးအသက်တွေအများကြီးတွေးချွေးတွေတွေးတွေအိုးတွေအိမ်တွေအခုမိရှုလိုက်တဲ့အိမ်ပေါင်းရွာပေါင်းပဲပေါင်းနဲ့သိန်းနဲ့ချီရှိနေပြီအဲ့ဒီပျက်စီးမှုတွေနဲ့သူတို့အခုရမယ်ဟာနဲ့တန်ဟုတ်တန်ရလားရခဲ့ရောသူတို့ကအဲ့ဒါကိုတိုင်းပြည်ကိုကောင်းအောင်လုပ်ပေးနိုင်လို့လားအဲ့တော့ကိုလည်းကောင်းအောင်မလုပ်ပေးနိုင်ဘူးအခုလူတွေအသက်50 60ဆိုနောက်သူတို့ဆက်အောင်ချော်ရင်နောက်အသက်50ဖြစ်သွားမှာမကြခင်အသက်40ဖြစ်သွားမှာလူတွေအားလုံးကလူညွန့်တုံးတော့မှာဘာဖြစ်လို့လဲအတရုတ်နိုင်ငံကလုပ်ပေးနေတယ်ဆိုတာမပြောနဲ့တရုတ်ခေါင်းဆောင်တွေနဲ့သူတို့နဲ့အရေးချင်းချင်းတူရင်တော့ကျွန်တော်နိုင်ငံဒီနေ့ဒီနေထားမှာမရှိဘူးတရုတ်ခေါင်းဆောင်တွေလောက်တော်ခဲ့ရင်ရောက်ကောင်းဆောင်တွေကတော်လို့ကဘာမှာဒုတိယအချမ်းသာဆုံးနဲ့သူ့နိုင်ငံသားတန်းထောင်နေကြည့်တဲ့လူတွေကိုအစ်စ်တန်တကူကိုဌာနပေးနိုင်တာအဲ့တော့တရုတ်နိုင်ငံရဲ့လုံနိုင်တယ်ပြီးမယ်အဲ့တရုတ်နိုင်ငံလုတ်တဲ့ပုံစံလဲသူတို့အကုန်လုတ်တာလဲမဟုတ်ပြန်ပြောချင်တာကတိုင်းပြည်မှာဖြစ်နေတဲ့ပဋိပက္ခတွေကိုမွေးထားတယ်ပဋိပက္ခတွေကိုသူတို့ရဲ့အာဏာပါဝါလူတွေကိုတွေးခွဲအုပ်ချုပ်ဖို့အတွက်ဖန်တီးထားတယ်အဲ့တော့အဲ့ဒီပြဿနာကသူတို့အခုနိုင်သွားရင်ရောဘာရမှာလဲကျွန်တော်မေးကြည့်တဲ့မိကုံးကအဲ့ဒါပဲဘာရမှာလဲအဲ့တော့ဘာရမှာလဲဆိုတာကိုမသေးကြဘဲနဲ့ဘာသူတို့ကထောက်ခံပြီးတော့တိုက်ခိုက်ပေးနေတဲ့ဝန်ထမ်းတွေကိုမေးကြည့်တာကအသင်တို့နိုင်သွားရင်ရောအသင်တို့ဘာရမှာလဲအသင်ကိုယ်တိုင်ဘာရမှာလဲအောက်ခြေမှာရှိတဲ့ရဲဘော်တွေများအနေနဲ့အသင်တို့ကိုယ်တိုင်ဘာရမှာလဲအသင်တို့လူတန်းစိနေနိုင်သွားပြီလားအသင်တို့မတရားလုပ်ငန်းခွင်မှာအသင်တို့ကိုအနိုင်ကျင့်နေတာကိုအသင်တို့ညှတာတယ်အခွင့်ရရပြီလားအဲ့တော့ကျွန်တော်တို့ကလူသားတူးချင်းစီရဲ့အခွင့်ရလူအခွင့်ရကိုတောင်းဆိုနေတာအလုံးတွေတောင်းဆိုနေတာအတင်းတို့စစ်သားတွေလည်းပါတယ်အတင်းတို့ဝန်ထမ်းတွေလည်းပါတယ်အတင်းတို့ဒီအုပ်ချုပ်မှုရန်ရာအစစ်အစင်မှာရှိတဲ့လူတွေလည်းအလုံးပါအဲ့ဒီအခွင့်အရေးအကုန်တောင်းဆိုနေတာအဲ့တော့အတင်းတို့ကအတင်းတို့အခုနိုင်အောင်လုပ်ပေးလိုက်လို့အတင်းတို့နိုင်သွားရင်ရောအတင်းတို့ဘာရမှာလဲအတင်းတို့ရဲ့သားသမီးတွေအသက်ရှည်သွားပြီလားအတင်းတို့သားသမီးတွေကြောင်ကောင်းထားရပြီလားအတင်းမင်းအတင်းတို့ထမင်းဝဝလည်းလည်းစားရပြီလားအတင်းတို့ရောလုံလုံကြုံကြုံနဲ့မြတ်မြတ်တာတာမဆဲမဆိုပဲနဲ့အတင်းတို့ကိုလူကိုလူလိုတံပိုးထားပြီးလူကုန်တိတ်ကရှိစွာနဲ့အတင်းတို့ကိုသူတို့ဆက်ဆံပြီးလားအဲ့ဒါကြီးလည်းမရပဲနဲ့အတင်းတို့ဒီဒုံရင်းဒုံရင်းနဲ့ပို့ဆုံးမဲ့ဘဝကိုရပြီးတော့အတင်းတို့ဒီဘာအတွက်ဒီဥစ္စာကိုအနိုင်လုပ်နေကြတာလဲအတင်းတို့တွေလည်းကောင်းဖို့လည်းမရှိဘူးအတင်းတို့လည်းအသုံးချခံနေရတာဒါဆိုဘာအတွက်ဒါကိုအနိုင်လုပ်နေကြတာလို့ဒါဆိုရင်အဲ့ဒါကိုထောက်ခံပြီးပြောဆိုနေကြတဲ့လူတွေရောဘာရမှာလဲသူရဲ့မိဘတွေတက်ရှိသွားပြီလားဆေးရုံမှာဆေးကောင်ကူရပြီလားသူ့မိဘတွေဝင်ဝင်အာမခံချက်ရှိသွားပြီလားမျှတတဲ့တရားစီရင်စနစ်ရပြီလားအဲ့ဒါလည်းမရဘူးအဲ့ဒါဆိုအတင်းတို့ဘာကိုကြည့်ပြီးတော့ထောက်ခံနေကြတာတို့ဘာကိုကြည့်ပြီးတော့အားပေးနေကြတာတို့ကျွန်တော်တို့သွားမယ့်စနစ်ကလူတိုင်းအဲ့ဒီအခွင့်အရေးရရမယ်အဲ့ဒီအခွင့်အရေးကိုလူတိုင်းပြောခွင့်ရှိရမယ်အဲ့လိုပြောဖို့အခွင့်အရေးကိုဘယ်သူမှမပိတ်ပင်ရဘူးဒီ Facebook ကိုပိတ်ပင်တာမလုပ်ရဘူး Facebook ကိုလမ်းမှာသွားတဲ့အခါမှာတယ်လီဖုန်းတွေစစ်တာဒါလူခွင့်အရေးချိုးပေါက်တာလူတွေရဲ့လူတယောက်ရဲ့ကိုပဲအဲ့ဒါမျိုးကိုကျွန်တော်တို့ကလက်မခံဘူးအ
တော့လူတိုင်းကိုပြောခွင့်ပေးမယ်အသင်တို့ရဲ့ခန်းစားချက်ကိုပေးမယ်အသင်တို့ကိုအသင်တို့အထက်အရာရှိအစ်စင်းကမတရားလုပ်တာကိုလည်းကျွန်တော်တို့ကပြောခွင့်ပေးမယ်အသင်တို့အတွက်ရမယ်အခွင့်အရေးတွေကိုလည်းကျွန်တော်တို့ကဝိုင်းဝန်းလှုပ်ဆောင်ပေးမယ်ဒီလောက်အကားလုံးအတွက်လှုပ်ပေးနေတဲ့စနစ်ကြီးကိုမှအသင်တို့ကမလိုချင်ဘူးဆိုတော့ဘလို့များဖြစ်နေလို့လဲဒါကမီးစင်စရာမိကုန်မယ်အဲ့တော့ကိုပြောလိုက်လို့ကိုအခုကျွန်တော်တို့ဘက်ကအမှန်တရားကိုစနစ်ကိုပြောင်းဖို့ပြောနေတာအားလုံးဒီကိုအတွက်ကိုပြောသလိုလူတိုင်းအတွက်ပြောနေတာလေလူတိုင်းမြန်မာပြည်မှာအဆုံးကတော့ဒီတယ်လီဖုန်းကိုဘယ်သူမှလာဆက်လို့မရဘူးဘယ်သူမှတယ်လီဖုန်းမှာဘာတင်လို့ဘာတင်လို့ဘာပို့စင်လို့လာဖမ်းလို့လည်းမရဘူးအဲ့လိုစနစ်ဖြစ်အောင်ကျွန်တော်တို့ကသွားမှာလေအဲ့ဒီတဲမှာအတင်တို့အုတ်ချုပ်သူတွေကအေးအုတ်ချုပ်သူတွေပါဝင်တိုက်ပြီးနေတဲ့စစ်သားတွေကရဲတွေကထောက်လိုက်ရည်တွေအတွက်ပါပါအတင်းတို့မှာလည်းသာသမီရှိတယ်လေအတင်းတို့လည်း civil society ခေါ်တယ်လူအဖွဲ့အစည်းကဒဲကနေသူတို့ကြီးပွားလာတာပဲသူတို့မိုးပေါ်ကျလာတာမဟုတ်တာအတင်းတို့မှာလည်းကြီးပြင်းလာတဲ့တောင်းသားတွေရှိတယ်တငယ်ချင်းတွေရှိတယ်အဲ့ရနေမှာအတင်းတို့အဲ့တော့အားလုံးတက်တော့ကောင်းအောင်အတင်းတို့တွေလည်းဦးအကျိုးမရှိဘူးဘုသူ့တက်မှာလည်းအကျိုးမရှိတဲ့ကိစ္စအတွေ့ဘာဖြစ်လို့ဒီလောက်လူအသက်ပေါင်းမြောင်များစွာကိုခြွေနေတဲ့အတင်းအချက်ကြီးလုံနေတဲ့ကိစ္စကိုအတင်းတို့ကပူပေါင်းပါဝင်ပြီးလုပ်နေတာအတင်းတို့နိုင်ပါပြီတဲ့ကျွန်တော်မေးချင်တာဘာရမှာလဲဘာရမှာလဲအတင်းတို့နိုင်ပါပြီတဲ့အတင်းတို့ဘဝလုံခြုံသွားပြီလားအတင်းတို့အလုအမခံချက်ရှိသွားပြီလားအတင်းတို့ဂုံသိက္ခာရပြီလားအတင်းတို့ကကျမ်းမာရေးစောင့်ရှောက်မှုရပြီလားအတင်းတို့ကစီးပွားရေးစောင့်ရှောက်မှုတွေရပြီလားအတင်းတို့ရဲ့အိုးရင်ပိုင်ဆိုင်မှုတွေရပြီလားအတင်းတော့ကျမ်းမာရေးစောင့်ရှောက်မှုတွေရပြီလားပညာရေးတန်းတူရပြီလားအဲ့တော့အဲ့တော့လည်းကိုယ့်အတွက်လည်းအကျိုးမရှိဘူးအများအတွက်လည်းအကျိုးမရှိဘူးဘယ်သူအတွက်မှလည်းအကျိုးမရှိတဲ့ကိစ္စကိုဘာကြောင့်ဒီလမ်းကြောင်းပေါ်ကိုတိုက်ပြေကိုဆွဲသွင်းနေကြတာတော့ကျောင်းရှင်ကကျွန်တော် NUG နဲ့ကျွန်တော်တို့ PDF နဲ့ဘာမှမဆိုင်ဘူးအတင်းတို့ဘက်ကလှုပ်လို့ဒီဘက်ကပြန်တော့ပြန်လာတာအတင်းတို့ဘက်ကအေးစစ်စစ်နဲ့အာနာလည်းမသိဘူးအခုလေအတင်းတို့ကျွန်တော်တို့မားပါပြီကျမတို့မားပါပြီလက်နဲ့ချလိုက်အပန်းခံလိုက်ပြီးတော့တရားစီရင်စနစ်အတိုင်းမြင့်မြတ်တတလှုပ်လိုက်ဒီစစ်ပွဲတွေအားလုံးကြီးပြီးတော့ကျွန်တော်တို့ပြည်သူတွေအားလုံးအခုလက်နဲ့ကင်တဲ့ PDF တွေလည်းလက်နဲ့အကုန်ချအကုန်လုံးရှာပြီးတော့အခုကနပြောတဲ့ပြည်သူတွေဝိုင်းဝန်းဆွေးနွေးညှိနှိုင်းပြီးတော့ပွပွလေးလေးနဲ့တိုင်းပြည်ကိုကိုယ့်အခြေချင်းပြောရင်မတရားလုပ်တယ်ဆိုရင်တစ်ကမ္ဘာလုံးကဧည့်သည်တွေတက်သည်တွေကုလသမဂ္ဂကောကမ္ဘာကောင်းဆောင်တွေကအာဆီယံတွေကတရုတ်ကအိန္ဒိယကအကုန်ခေါ်အဲ့ဒီရှိမှဝိုင်းဝန်းဆွေးနွေးပြီးတော့အဖြေရှာရင်ရတဲ့ကိစ္စကိုအဲ့လိုနီးနေအဖြေမရှာဘဲနဲ့ဘယ်လိုဖြစ်လို့ဒီတွဲတဲ့တန်ရုံမှုလမ်းကြောင်းကိုပဲအတင်းတို့ယူနေကြတာတော့ဘယ်လိုဖြစ်လို့တနေ့တနေ့ပို့ပို့ပြီးဆိုးလာပြီးတော့ဘုံနေကျင်းနေကြတဲ့ယွာတွေဘယ်လိုဖြစ်လို့တို့အတင်းတို့လုံနေကြတာတော့အတင်းတို့အဲ့လိုရှုပ်လိုက်လို့ဘာရမလဲအတင်းတို့နိုင်ငံရဲ့ပိုင်ဆိုင်မှုတွေပြည့်စုံရုံသွားတာပဲရှိတယ်အဲ့ဒါကိုရဲ့ညီကိုမောင်နှမအိမ်ဒီကိုညီကိုမောင်နှမတွေရဲ့ပိုင်ဆိုင်မှုတွေဆုံးရှုံးသွားရင်ကိုတပတ်တလန်းကပြောရင်ကိုဆုံးရှုံးတာပဲလीကိုနိုင်ငံရဲ့ဓနာတွေဆုံးရှုံးတာလीနိုင်ငံတကာနိုင်ငံဓနာဆိုတာအိမ်နိုင်ငံမှာရှိတဲ့အိမ်တွေအားလုံးပေါင်းရင်တန်ဖို့လေဓနာလို့တွက်လို့ရတယ်အကိုအိမ်မှာရှိတဲ့ကိုဓနာတွေကိုကိုယ်တိုင်မီးရှို့ပြီးတော့ကိုယ်တိုင်ဖြည့်ဆည်းပြီးတော့လုပ်လိုက်တာကိုနိုင်ငံရဲ့ပိုင်ဆိုင်မှုကိုဆုံးရှုံးအောင်လုပ်တာဆုံးရှုံးတာလည်းကိုညီကိုမောင်နှမသွေးချင်းသားချင်းတွေရဲ့ဆုံးရှုံးမှုဆိုကိုယ့်ရဲ့ဆုံးရှုံးမှုပဲအဲ့တော့ကိုယ့်ရဲ့ဆုံးရှုံးမှုဘာဖြစ်လို့ကိုကိုတိုင်းမီးရှို့နေတာတော့ပြီးတော့ကိုယ့်ရဲ့ညီကောင်မောင်နှမတွေကိုဘလို့ပြလို့အင်အားအသာနဲ့အပေါ်ကနေလေပြန်ပေါ်ကနေဘုံနေခြင်းနေအမြောက်တွေနဲ့ပြစ်နေကြတာတော့အောက်မှာအကာအကွယ်မဲ့ကိုယ့်ရဲ့ညီကိုတွေအဲ့တော့အဲ့လိုကိန်းလုံးပြစ်ပြီးတော့ကကုံသွားတယ်ပဲထားဘာရမှာလဲတင်တို့အသင်တို့တဲ့အမှန်တရားရမှာလားအသင်တို့ဘဝကောင်းသွားပြီလားအတင်းတို့လည်းအချုပ်လိုက်တော့မြန်မာနိုင်ငံကဘာမှနံပါတ်1နိုင်ငံဖြစ်သွားပြီလားဖြစ်ခဲ့လားတေချာတကူကနံပါတ်1နိုင်ငံကဖြစ်ဖို့နေတာကဘာမှအောက်ဆုံးဝကြီးရင်အစင်းရဲဆုံးနိုင်ငံနဲ့ကဘာမှအညံ့ဆုံးနိုင်ငံဟိုအောက်ဆုံးဝကြီးရင်တော့နံပါတ်1ဖြစ်မှာရိုးရိုးလေးပြောရင်ဗိတ်ချီနိုင်ငံရောက်သွားတာအဲ့တော့ဖြစ်ဖြစ်အရှေ့ကအတင်းတို့စဉ်းစားရမှာကဘာရလဲအခုအတင်းတို့နိုင်အောင်ကြိုးစားနေတယ်အခုအတင်းတို့ရွေးကောက်ပွဲတွေအတင်းချက်လုပ်ဖို့ကြိုးစားနေတယ်အခုအတင်းတို့နိုင်ပြီးပါရမှာ
အဲ့ဒါကိုအတင်းတို့ဝိုင်းပြောပါကြမယ်ဝိုင်းပြီးလှော်ကြမယ်ဝိုင်းပြီးမီဒီယာပြောကြမယ်ဝိုင်းပြီးနိုင်ငံကြီးကဘာရမှာလဲတလောက်ယူယူရှင်းရှင်းလေးအဖြေကိုယူယူရှင်းရှင်းလေးပဲကျွန်တော်တို့အဖြေထုတ်လို့ရနေတယ်ကိစ္စမဟုတ်ပြီဘူးလားဒါကြောင့်ဒီစစ်ပွဲတွေအကုန်ရက်မှာချက်ချင်းရက်တင်တာဒါကြောင့်လည်းနိုင်ငံတကာတောင်းဆိုတွေကစစ်ပွဲတွေအကုန်ရက်ချက်ချင်းရက်အပြစ်ကချက်ချင်းရက်အခုရှိုးနေတာတွေအကုန်ရက်ပြီးတော့ကိုယ့်ရဲ့အမားကိုဝန်ခံပြည်သူလက်ထဲကိုပြည်သူလာတာပြန်ပေးလိုက်ရွရွလေးပဲအဲ့ဒီပြည်သူလက်ထဲကိုပြည်သူအာဏာပြန်ပေးလိုက်လို့တိုင်းပြည်ကဟိုအတင်တို့ဟိုမကောင်းလာတဲ့ခါကျရင်ပြောအတင်တို့အနည်း90ပေးထားပြီအဲ့ဒီချိန်မှာမကောင်းဘူးအိုပြည်သူလက်ထဲကိုပြည်သူအာဏာပြန်ပေးလိုက်လို့အနောက်နေ90မှာမကောင်းဘူးဆိုသင်တို့ကြိုက်တာလို့အဲ့လိုလဲမဟုတ်ဗျအဲ့ဒီပြည်သူလက်ထဲကိုပြည်သူအာဏာပြန်ပေးလိုက်လို့နောက်နေ90မှာကောင်းစားရင်သင်တို့လက်ခံစားရမှာနိုင်ငံမှာအလွန်အမှန်ဆင်းရဲတဲ့လူကအစလူသားဆိုတာလူသားဖြစ်တဲ့အတွက်တိုင်းပြည်ခေါင်းဆောင်ဖြစ်နိုင်တဲ့အခွင့်အရေးလူတိုင်းအတွက်အခွင့်အရေးဖြစ်နိုင်တဲ့စနစ်ကိုကျွန်တော်တို့ကဖန်တီးမှာလူတိုင်းရဲ့မကျေနပ်ချက်တွေကိုပြောဆိုလို့ရတယ်တိုင်တန်းလို့ရတယ်ရင်ဖွင့်လို့ရတယ်နားထောင်ပေးမဲ့လူရှိမယ်အဲ့ဒီနားထောင်ပေးတဲ့လူကနေပဲအဲ့ဒီအများအတွက်ကောင်းမဲ့ဥပဒေတွေအကာအကွယ်တွေကိုပြဋ္ဌာန်းမဲ့လွှတ်တော်ကိုကျင်းပမဲ့ရွေးကောက်ပွဲကိုကျွန်တော်တို့ကသွားမှာအခုအတင်တို့လုပ်တဲ့ရွေးကောက်ပွဲကကြတော့အတင်တို့အာဏာရဖို့ ਨੇ တိုင်းပြည်ကိုပြည့်စည်ရပြည့်စည်ချောင်းကိုသွားမဲ့ရွေးကောက်ပွဲကျွန်တော်တို့လုပ်နေတဲ့ရွေးကောက်ပွဲဟာလူတိုင်းကိုအကာအကွယ်ပေးမဲ့အဲ့ဒီပြည်သူတွေကပြည်သူအချိုးအထွက်အသေးစိတ်အချက်လက်တွေဥပဒေသားတွေသာသုံးသူအခွင့်အရေးရောင်းဝယ်သူအခွင့်အရေးမျှတာတဲ့ပြည်ဆိုင်မှုအခွင့်အရေးပညာရေးအခွင့်အရေးစီးပွားရေးအခွင့်အရေးပိုင်ဆိုင်မှုအခွင့်အရေးမြေယာခွဲဝေမှုအခွင့်အရေးသူ့အခွင့်အရေးငါအခွင့်အရေးရှိသမျှလူရဲ့အခွင့်အရေးတွေအလုံးကိုမျှမျှတာပွင့်ပွင့်လင်းလင်းပြောဆိုဆွေးနွေးငင်းကုန်ကြပြီးဥပဒေပြဋ္ဌာန်းမယ်စနစ်တိုင်းပြည်ရဲ့စီးပွားရေးကဒီနေ့ကတသိန်းတိုင်းပြည်မှာတန်းရှိတယ်ဆိုရင်နောက်နှစ်နှစ်တန်းပြည့်အောင်လုပ်မယ်။နောက်နှစ်သုံးတန်းပြည့်မယ်။တိုင်းပြည်ရဲ့ GDP ဒီအမြဲတိုးတက်နေရမယ်။လူတူးချင်းရဲ့ဝင်ငွေဒီအမြဲတမ်းတိုးတက်နေရမယ်။လူတူးချင်းရဲ့ကျန်းမာရေးစောက်ရှောက်မှုကိုကြိုက်တဲ့အညွန်ကိန်းတွေနဲ့ကြည့်အမြဲတိုးတက်နေရမယ်။လူတူးရဲ့ကျန်းမာရေးအာဟာရမျှတမှုတွေကျန်းမာရေးရစစ်မှန်တဲ့စေဝါသုံးစွဲမှုတွေအမြဲတမ်းပြည့်နေရမယ်။လူတူးချင်းရဲ့တိုင်းပြည်ရဲ့အလုပ်ကံအခွင့်အလမ်းတွေအမြဲတမ်းအပေါင်းတင်မှာရှိနေရမယ်။လူတူးချင်းရဲ့ဝင်ငွေတွေရှိနေရမယ်။လူတူးချင်းရဲ့ပုဂ္ဂလိကအခွင့်အရေးပိုင်ဆိုင်မှုတွေအမှတ်ခံချက်တွေရှိနေရမယ်။လူတူးချင်းရဲ့လုံခြုံမှုတွေဂုဏ်သိက္ခာရှိမှုတွေအမှတ်ခံချက်ရှိနေရမယ်။အဲ့ဒီလုံခြုံမှုတွေမှာလွတ်လပ်စွာကိုယ်ကိုယ်ကိုနေလွတ်တော့ကယုံကြည်ခြင်းတွေရာအစရှိနေရမယ်။အဲ့တော့လူအဖွဲ့အစည်းမှာသဟဇာတဖြစ်ပြီးတော့တယောက်နဲ့တယောက်ဟာမိုနီသဟဇာတဖြစ်မဲ့လူအဖွဲ့အစည်းကိုတည်ဆောက်မှာအဲ့တော့အလုံးတဲ့ကောင်းမယ်ဒီနိုင်ရေကံကိုရမယ်နိဗ္ဗာန်ဘုံကိုသွားမယ်ဒီနိုင်ငံရေးစနစ်ကြီးကိုကျွန်တော်တို့တိဆောက်ဖို့ကြိုးစားတာကိုဘယ်လိုဖြစ်လို့ဒီစစ်ပွဲတွေနဲ့လက်နက်တွေနဲ့အတင်းတို့လုံနေကြတာတော့အတင်းတို့လုံတော့ဘာရမှာလဲဒီနေ့ကျွန်တော်မေးချင်တဲ့မေးခွန်းဒီအတင်းတို့လုံလို့ဘာရမှာအတင်းတို့နိုင်မတော့ဘာရပါလဲအဲ့တော့ဘာမှမရမဲ့တူတူကျွန်တော်တို့ကဘလုံးမအတင်းတို့ကိုအနိုင်သေးလို့မဖြစ်နိုင်ဘူး conclusion ကိုကျွန်တော်တို့ကချလိုက်ရင်ကောက်ချက်ဆွဲလိုက်ရင်အတင်းတို့ရလို့လေဘာမှမရမှာဖြစ်တဲ့အတွက်ပိုပြီးဆိုးမှာဖြစ်တယ်ဘလုံးမကျွန်တော်တို့ကအတင်းတို့ကိုအနိုင်သေးလို့မဖြစ်နိုင်ဘူးအနိုင်သေးလို့မဖြစ်နိုင်ဘူးဖြစ်တဲ့အတွက်ကျွန်တော်တို့ဒီအနိုင်လို့ကိုလို့ရမှာအနိုင်တိုက်ကိုတိုက်ရမှာအနိုင်ယူကိုယူရမှာအဲ့ဒီအနိုင်ယူမှုကလေအတင်းတို့အပါဝင်လူတိုင်းကောင်းစားဖို့ပဲလူတိုင်းနိုင်ပြန်ရောက်မယ်အခွင့်အရေးပဲအတင်းတို့သွားနေတာဟာလူတိုင်းငရဲသွားမယ်အခွင့်အရေးဘာကြောက်လဲလူတွေကိုခိုးတက်အောင်သင်ပေးတယ်လူတွေကိုလိန်ပြောတက်အောင်သင်ပေးတယ်လူတွေကိုမဟုတ်တရုတ်လုတ်တက်အောင်သင်ပေးတယ်လူတွေကိုသူစပားကိုနာကျင်အောင်လုတ်တက်အောင်သင်ပေးတယ်လူတွေကိုသူစပားဥိဆုံးရှုံးအောင်အတွက်မိရှုတက်အောင်သင်ပေးတယ်လူတွေကိုသူစပားအသက်တွေကိုသိဖို့အတွက်ဘုံကျက်တက်အောင်သင်ပေးတယ်ငရဲလမ်းစဉ်ကိုအတင်းတို့ယူနေတာကျွန်တော်တို့ယူနေတာကနိုင်ပံရောက်မယ်လားစေလူတွေကိုမခိုးတက်အောင်မလိန်တက်အောင်မျက်မျက်တတဆက်ဆံတက်အောင်ကိုချင်းစာတရားတွေရှိအောင်လူချင်းချင်းကူညီမှုရှိအောင်လူတူချင်းကျမ်းမာရေးကောင်းအောင်ဖို့ပြအောင်တိုးတက်အောင်ကူညီအောင်နိုင်ငံကိုကောင်းအောင်ဂုဏ်သိက္ခာရှိအောင်
လူတိုင်းတာယာဝပြောပြီးတော့နေပြောသောနိုင်ငံအမကန်ချက်ရှိသောနိုင်ငံကိုယူစရာကောင်းသောနိုင်ငံငြိမ်းချမ်းတဲ့နိုင်ငံညတကောင်းပဲတော်တော်ဟုတ်မနေ့အစောကြီးပဲတော်တော်နေလင်းကြောင်တောင်းပဲတော်တော်ဘယ်သူမှဘယ်သူကိုစော်ကားလို့မရခိုးလို့မရဟွက်လို့မရနောက်ဆုံးရုပ်ဆော့အစုံစကလုံးနဲ့တော့စော်ကားလို့မရအောင်ဥပဒေအရထိန်းချောင်းထားပြီးလူတွေကိုလူရင်ကြီးတွေဖြစ်အောင်လူတွေကိုဖွံ့ဖြိုးပြီးအောင်လူတွေကိုပြပြရှိရှိနေတက်အောင်စိတ်ချမ်းသာမှုတွေရှိအောင်ဖန်တီးပေးမဲ့စနစ်ကိုကျွန်တော်တို့ကတွားကူသွားတော့မှာပြောချင်တာကအဲ့လိုတွားမဲ့စနစ်ကိုတွားဖို့အတွက်ကျွန်တော်တို့ဟာအတင်တို့နိုင်ရင်လေတိုင်းပြည်အတွက်ဘာမှကောင်းလာစရာမရှိဘူးတိုင်းပြည်ကပို့ဆိုးသွားမှရှိဘယ်လိုမှအနိုင်ပေးလို့မဖြစ်ဘူးအဲ့ဒါကျွန်တော်တို့ရဲ့ red line နဲ့ဘယ်လိုမှအတင်တို့ကိုကျွန်တော်တို့ကအနိုင်ပေးလို့ကိုမဖြစ်နိုင်တော့ဘူးဘာလို့လဲကျွန်တော်တို့အတွက်လည်းမကောင်းကျွန်တော်တို့အတွက်အားလုံးနိုင်ငံသားအားလုံးတည်းမကောင်းရင်တိုင်းပြည်တို့လည်းကောင်းစရာမရှိဘူးအဲ့တော့အဲ့ဒါဒီအားလုံးအတင်တို့ဘက်ကတေချာနဖူးပေါ်လက်တင်ပြီးစဉ်းစားကြည့်ကြပါအရောတော့ဒီလူပွားတက်တန်းတူတူလေးမှာချမ်းသာရင်ပြီးရောစီစဉ်ခံရပြီးစီယူတော့ပတ်တွေစားပြီးတော့ဟာလာဇိန်ခံရရင်ပြီးရောငါတို့ကငါတို့အထက်တန်းလောက်လူတန်းစားဆိုပြီးတော့ဟာလာဂုံယူစွာနဲ့ငါတို့ကချမ်းသာတဲ့လူတန်းစားအတိုင်းမှရှိတဲ့အဆင့်တန်းရှိတဲ့လူတန်းစားဆိုတဲ့ငွေကြေးတွေနဲ့ဖုံးပြီးတော့ဟာလာဒီလိုအခမ်းအနားကြီးတွေမင်္ဂလာဆောင်ကြီးတွေမှာတခါလေရွှေတွဲလဲငွေတွဲလဲတွေဝတ်ပြီးတော့တယောက်တယောက်ဂုံတုဂုံပြိုင်တွေနဲ့ဘွဲတဲ့စိတ်ပေါင်းတစ်ထေးဘွဲမျိုးစုံခံပြီးတော့ဟာရွှေရထားကြီးတွေရွှေမြင်းလဲကြီးတွေရွှေကားကြီးတွေဇိမ်းဆန်ဇေကံရွှေကြီးတွေအကုန်လုံးရွှေတွေကုတ်ပြီးတော့နေရှင်တဲ့ဟာလေးတစ်ခုနဲ့ဆိုရင်တော့အဲ့ဒါမျိုးစနစ်နဲ့ဇိမ်းခံခဲ့ကြတဲ့ကမ္ဘာသမိုင်းဆက်ဆက်ကဘယင်းတွေဘလို့ကြဆုံးခဲ့သလဲယနေ့အဲ့ဒီဘယင်းတွေကိုဒီနေ့ကမ္ဘာနိုင်ငံတည်တည်မှာဘလို့ဆက်ဆံနေကြသလဲဆိုတာကိုအတင်တို့ပြန်လဲသုံးသပ်ကြည့်ဖို့သင်ဖို့လိုအပ်တယ်ဘာကြောင့်လဲနိုင်ငံဟာနိုင်ငံသူနိုင်ငံသားများအားလုံးပါတယ်နိုင်ငံသူနိုင်ငံသားအားလုံးရဲ့အချုပ်အခြာအာဏာပဲဘယ်အဖွဲ့အစည်းရဲ့မှာအချုပ်အခြာအာဏာမဟုတ်ဘူးဒီနိုင်ငံဟာနိုင်ငံသူနိုင်ငံသားအားလုံးကပဲအုပ်ချုပ်ခွင့်ရှိတယ်နိုင်ငံသူနိုင်ငံသားအားလုံးရဲ့အရေးအရာဖြစ်တယ်ကိုကျမ်းမာခြင်းနဲ့ကိုစေဝါကောင်းကောင်းစားခြင်းနဲ့စားကောင်းကောင်းတက်ခြင်းနဲ့အလုတ်ကောင်းကောင်းလုပ်ခြင်းနဲ့ဝင်ငွေကောင်းကောင်းလုပ်ခြင်းနဲ့ကျမ်းမာရေးစောင့်ရှောက်မှုကောင်းကောင်းလုပ်ခြင်းကို့အတွက်ကိုလုပ်ရမှာကို့အတွက်ကိုလုပ်ဖို့ဒီကိုယ့်ရဲ့နိုင်ငံရေးပဲကိုယ့်ရဲ့အရေးအရာများကိုသူများကိုဝါကွက်အပ်ထားပြီးသူများကိုလှုပ်ချင်တာလှုပ်ဆိုပြီးမှအချိန်တန်ကြမှာအဖြစ်ပြောနေခြင်းဒီဖဲဖြစ်ရလားပြောချင်တာကကို့အတွက်ကိုလုပ်ရမှာအားရအားလုံးဒီကိုယ့်နဲ့ဆက်ဆက်နေတာယနေ့ passport မရတဲ့ပြဿနာတွေယနေ့အစင်းလက်စစ်တာတွေယနေ့လမ်းပေါ်မှာလာလူရခံရတယ်အားလုံးဟာကိုယ့်ကိစ္စပဲအဲ့တော့ကိုယ့်နိုင်ငံကိုကိုယ့်ရဲ့ဒေသကိုလုံခြုံအောင်ကိုလုံးမရမှာကိုယ့်အရေးအရာဖြစ်တယ်နိုင်ငံရေးမဟုတ်ဘူးကိုယ့်အရေးအရာအဲ့ဒီကိုယ့်အရေးအရာကိုစီမံအုပ်ချုပ်ဖို့အတွက်ကိုယ်ကိုယ်တိုင်ပါဝင်ဖို့လိုအပ်တယ်ကိုယ်ကိုယ်တိုင်ပါဝင်ဖို့မလိုအပ်ပဲကိုယ်နဲ့မဆိုင်သလိုတပ်ပါတီပုံစံနဲ့အာသူတို့က NUG ကလုပ်နေတာစစ်ကောင်စီရဲ့လောကိုယ်ကကိုယ်နဲ့မဆိုင်သလိုပဲ NUG ကတာဝန်ယူ NUG တာဝန်ယူမှမဟုတ်ဘူးကိုယ်တာဝန်ယူရမှာစစ်ကောင်စီတောင်းဝန်ရမို့ကိုတောင်းဝန်ယူရမှာအဲ့တော့ကိုကိုကိုတပ်ပါတီလို့ခံစားပြီးတော့ကိုနဲ့မဆိုင်တဲ့ကိစ္စတို့နိုင်ငံရေးကငါနဲ့မဆိုင်ဘူးဘယ်သူတက်တက်ကအစိုးရပဲ NUG အသုံးမကျတာစစ်ကောင်စီမကြရားလောက်တာ NUG ကနိုင်အောင်ရှင်းမရှင်းတဲ့လို့ဒီတိုင်းဖြစ်တယ်ဆိုပြီးထိုးချနေခြင်းများသည့်ကိုကိုတိုင်ကကိုကိုကိုတပ်ပါတီလို့ဖြစ်တဲ့အတွက်အခုလိုအနေအထားမျိုးကိုအနှစ်90ကျားရောက်သွားတာနောက်ထပ်လည်းအနှစ်ပေါင်း1000လောက်ဒီတိုင်းဖြစ်သွားမှာကိုအရေးအရာနိုင်ငံအရေးအရာဆိုတာကိုယ့်အရေးအရာအဲ့ဒါကိုနိုင်ငံရေး politics လို့ပြောတာကိုယ့်ရဲ့အရေးအရာကိုယ့်ရဲ့နေသူတို့ကစားမှုနေမှုသုံးမှုလာမှုလုံခြုံမှုအားလုံးရဲ့အရေးအရာများကိုစီမံအုပ်ချုပ်ခန့်ခွဲနေတာဒီနိုင်ငံရေးအဲ့ဒီနိုင်ငံရေးကိုကိုကိုတိုင်ကကိုယ့်အရေးအရာကိုကိုကိုတိုင်ကအာယုံစိုက်ပါဒါလင်ကိုကိုတိုင်ကဒါကိုလုံးမှဒါလင်ကိုကိုတိုင်ကအလေးထားမှဒါလင်စင်ပြေပါသူများကိုလွှဲအပ်ထားပြီးသူများလုပ်ချင်တာလုပ်ပြီးသွားမှာကိုနဲ့မဆိုင်တယ်လို့ NUG ကပါဖြစ်တယ်ဝန်ကြီးတွေကဘာလုပ်တယ် PDF ကဘာဖြစ်တယ်ဟိုလူကမြှောက်ပေးတယ်ဒီလူကမြှောက်ပေးတယ်အဲ့ဒါပြောနေခြင်းသည်ကိုကိုကိုတတရားလူပုံစံ
ကိုကဒဇိန်ဆန်သွားတာကိုဒီမြန်မာနိုင်ငံသားမဟုတ်ဘဲနဲ့ယူရီးယားနိုင်ငံသားတယောက်ကမြန်မာနိုင်ငံသားကိုပြောနေတယ်လို့ဂျပန်တယောက်ကမြန်မာနဲ့အရေးကိုဝင်ပြောနေတယ်လို့အိန္ဒိယနိုင်ငံသားတရုတ်နိုင်ငံသားမြန်မာအရေးကိုဝင်ပြောတယ်လို့မျိုးဖြစ်နေမှာအခုကျွန်တော်တို့အမေရိကန်နိုင်ငံကြီးကိုဝင်ပြောတယ်လို့ဒါကျွန်တော်တို့ကတတိယပါတီနဲ့ဝင်ပြောနေတာအမေရိကန်နိုင်ငံမှာကြီးတဲ့ဖက်ဒရယ်ဝင်နေတဲ့လူတွေကအမေရိကန်မဲဆန္ဒရှင်ပြည်သူတွေကသူတို့ကိစ္စသူတို့လုပ်မှာပဲအခုလည်းမြန်မာပြည်ကိစ္စဟာကိုကိုတိုင်ကတည်တည်ဝုံဝင်ကိုအရေးကိစ္စကိုကိုကိုတိုင်ကအာယုဆုတ်ပြီးလုတ်ပေးဖို့ပဲလိုအပ်တာအမေရိကန်လာတာတွေမလားသူတို့ကတတိယနိုင်ငံသူတို့သက်ပါတီသူတို့လုံမဟုတ်ဘူးအဲ့တော့မြန်မာနိုင်ငံမှာဖြစ်နေတဲ့အကျိုးခံစားချက်ကိုဘယ်သူတွေခံစားနေရလဲမြန်မာပြည်သူတွေခံနေရလားအမေရိကန်နိုင်ငံမှာဖြစ်တဲ့နိုင်ငံကြီးအပြောင်းလဲနေမဲဆန္ဒပြည်သူဘယ်သူတွေရအမေရိကန်ပြည်သူတွေရတယ်အမေရိကန်ပြည်သူတွေချမ်းသာတယ်အမေရိကန်ပြည်သူကဘာပဲရောက်နေတာအခုယူရီးယားမှာဖြစ်တဲ့ကိစ္စကိုယူရီးယားပြည်သူတွေကလုပ်တဲ့ကိစ္စကိုယူရီးယားပြည်သူမြန်မာနိုင်ငံမှာဖြစ်တဲ့အဆိုးတာကောင်းတာဆိုးမွေကောင်းမွေအားလုံးကိုကျွန်တော်တို့ပဲခံစားရတာအခုကျွန်တော်တို့အာဏာရှင်စနစ်ရဲ့ဆိုးမွေတွေအားလုံးကိုယနေ့ခံစားနေရတယ်လို့ပဲအကောင်းမွေတွေအားလုံးကိုကျွန်တော်တို့ခံစားကျင်နေနိုင်ငံကိုသွားကျင်နေဆိုရင်ကိုယ်အရေးအရာလို့ကိုယ်ကတန်ဖိုးထားပြီးဒါကိုလုံဆောင်ပေးဖို့လိုအပ်တာဒါကိုကျွန်တော်ကမိမောက်ထူပြကျင်တာအဲ့တော့ကိုယ်အရေးအရာကိုကိုလုံးမဲ့လူတွေကိုမေးကျင်တာတခုကအတင်တို့နိုင်အောင်ဘုံနေကျဲနေတယ်လူတွေကိုညှိမ့်မနေစေတဲ့အတင်းတို့နိုင်ရင်ဘာရမှာလဲအဲ့ဒါအတင်းတို့ကိစ္စအဲ့တော့အတင်းတို့ကအတင်းတို့ရေးရာကိုပါအဲ့လိုမျိုးလုပ်ပြီးအဲ့လိုဖျက်ဆီးနေတယ်ဆိုရင်လူတိုင်းကလည်းအဲ့လိုစီးနေအတင်းတို့နိုင်ငံအတင်းတို့မျိုးဆက်တွေကျွန်တော်တို့ရဲ့မျိုးဆက်တွေဘာဖြစ်သွားမလဲလွန်ခဲ့တဲ့အနှစ်ကျွန်တော်တို့ရဲ့အဖိုးဖွားတွေကျွန်တော်တို့ရဲ့အဖေမိတွေရဲ့မျိုးဆက်တွေကျွန်တော်တို့တွေကျွန်တော်တို့ရဲ့မိတွေသားသမီးတွေဘာဖြစ်ပါလဲအဲ့တော့လူတိုင်းနဲ့ဆိုင်တာအဲ့တော့နိုင်ငံရေးရငါနဲ့မဆိုင်ဘူးငါနဲ့မပတ်သက်ဘူး NUG သူ့လို့သူ့လို့ပေါ့ NUG အသုံးမချလို့ခံရတာ NUG ကလူတွေပတ်ပတ်ဆန်ခိုးနေတယ် NUG ကလူတွေအသုံးမချဘူးရန်ဖြစ်နေကြတယ်ဟာတော်လိုက်ရင်မှပြောတဲ့လူတွေအချင်းချင်းရန်ဖြစ်နေကြတယ်ဒီလူတွေလည်းကအသုံးမချဘူးနော်သူ့ကိစ္စမဟုတ်သူများကိစ္စကိုသူကပြောနေတယ်လို့ဒီလူတွေကသူ့ကိုစားလို့ပြေသူအဲ့လိုသုံးမချသူဝင်လို့ရမှာလीပြောချင်တာကကိုကိုတိုင်းကဘေးထိုင်ပြီးဒဇိန်တယောက်လို့ဝေဖန်နေကြတယ်ဇိုင်းတယောက်လို့ပြောနေကြတာဒါပေမဲ့အဲ့ဒါအားလုံးကကိုယ့်ရဲ့ရေးရပဲကိုယ့်ရဲ့ရေးရကိုကိုကိုတိုင်ကဝင်ပါမှရမှာဘာလို့ရင်နိုင်မလဲဘာလို့ရင်ရှုံးမလဲဆိုတာလူတိုင်းသိတယ်ဘလို့ကျွန်တော်တို့ပါဝင်ကြရင်နိုင်မလဲဘလို့ပါဝင်ကြရင်ရှုံးမလဲဆိုတာလူတိုင်းသိတယ်အဲ့တော့ကိုနိုင်ချင်းရင်ကို့ရေးရလို့ကိုသတ်မှတ်ရင်ကို့မှာလေဝတ်တန်အလုပ်လုပ်ပြဖို့လိုအပ်တယ်အဲ့ဒီအလုပ်လုပ်တွေအားလုံးနဲ့သွားပြီးဟိုဘက်ကတစ်ဖက်ကကရတော့ဘုံကျဲနေတဲ့လေရင်မှုတွေပိုက်လို့တွေရိုက်ရင်မှုတွေလည်းကိုကူကိုစဉ်းစားအတင်တို့အခုအဲ့လိုလုံလို့အတင်တို့နိုင်သွားရင်ဘာရမှာလဲသူကျွန်တော်ပြောတဲ့နိဗ္ဗာန်ရောက်ပါလားဒုတိယမငရဲပြည်ရောက်ပါလားမြမပြည်မှာတော့မြမပြည်ရဲ့အချင်းထောင်တွေကငရဲခန်းဖြစ်နေတယ်ဆိုတာကြားလာပြီပိုလန်နိုင်ငံရဲ့နာဇီရဲ့အောက်ဆွေအချင်းစခန်းနဲ့ဆိုးတဲ့အချင်းစခန်းတွေဖြစ်နေတာအဲ့ဒီအချင်းထောင်တွေမှာနေခဲ့တဲ့လူတွေအသိဆုံးမပြေဘာပြေမှာရှိတယ်အဲ့ဒီငရဲကန်းတွေငရဲကန်းတွေရှိတယ်ငရဲတိုင်းပြည်ပဲဖြစ်နေဦးမှာပဲအဲ့တော့အားလုံးရဲ့ရွေးချယ်မှုပဲနိုင်ငံမှာရှိတဲ့နိုင်ငံသူနိုင်ငံသားအခုကျွန်တော်ကိုကြည့်ရှုနေကြတော်သူများအားလုံးကိုနားထောင်နေကြတော်သူများလူတိုင်းရဲ့ရွေးချယ်မှုပါကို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 မရေးတာအားစားကိုပြောတဲ့စကားဒီကိုဒီတတိယပါတီဖြစ်နေလားကိုကိုကိုသိဆုံးပဲကိုသူများကိုဝေဖန်နေတယ်ဆိုတာအဲ့ဒါသူကိစ္စမဟုတ်ဘူးကိုကိစ္စသူတို့ကိစ္စမဟုတ်ဘူးဒါယူရီးယားနိုင်ငံပြဿနာမဟုတ်ဘူးအီရတ်ရဲ့ပြဿနာမဟုတ်ဘူးစီးရီးယားအာဖဂန်ပြဿနာမဟုတ်ဘူးဒါကျွန်တော်တို့နဲ့လည်းမဆိုင်ဘူးကျွန်တော်တို့ကအဲ့ဒါဝေဖန်တာအခုမြန်မာနိုင်ငံရေးဟာကိုယ့်ကိစ္စကိုလုံးမကိုဖြစ်မှာကိုလုံးမကိုရမှာကိုလုံးမကိုဖြစ်ရမှာဖြစ်တဲ့အတွက်အခုလုံနေကြတဲ့ထက်တဲ့ဝင်မှာလုံတဲ့လူတွေအားလုံးမေးရမယ့်မေးခွန်းဒီငါတို့နိုင်ရင်ဘာဖြစ်မလဲစစ်တပ်ဘက်ကနိုင်ရင်ဘာဖြစ်မလဲစစ်တပ်ဘက်ကလူတွေစဉ်းစားရတယ်လို့ကျွန်တော်တို့ဘက်ကလူတွေအားလုံးကလည်းကျွန်တော်နိုင်ဘာဖြစ်မလို့ဆိုစဉ်းစားရမှာအဲ့ဒါဒီကျွန်တော်တို့ရဲ့ vision ပဲအဲ့ဒါဒီကျွန်တော်တို့ရဲ့ဖွဲ့စည်းပုံပဲကျွန်တော်နိုင်ရင်တော့ဟောဒီဖွဲ့စည်းပုံရသွားမှာဟောဒီဂရီကဝင်နဲ့သွားမှာအဲ့ဒါဆိုရင်အဲ့ဒီဖွဲ့စည်းပုံကလည်းတိုင်းပြည်မှာနိုင်ငံရောက်နိုင်တဲ့ဖွဲ့စည်းပုံဖြစ်ရမယ်သူတို့နိုင်ရင်ဟောဒီဖွဲ့စည်းပုံ2008နဲ့သွားမယ်အဲ့ဒီ2008ဖွဲ့စည်းပုံဒီတိုင်းပြည်ကိုငရေရောက်နိုင်ဖွဲ့စည်းပုံပဲအဲ့ဒါအဖြေကရှင်းရှင်းလေးအဲ့ဒါကိုအားလုံးမေးဖို့လိုပါတယ်ကိုနိုင်ရင်ဘာဖြစ်မလဲအဲ့ဒါဒီကိုကိစ္စလားအစိမ်းကိစ္စလားဒါတွေအားလုံးကိုစဉ်းစားဆင်ခြင်ဘ
ို့အရာပြင်ပြဆွေးနွေးပြီးလဲရပါတယ်အားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်ဟိုကျွန်တော်ကတော့ဒီတက်တက်ပြောရင်တော့တို့တာပေါ့ဒါပေမဲ့ကျွန်တော်ကကျွန်တော်ပြောနေကြအတိုင်းပဲတိုင်းဝိုင်းပြီးတော့ပြောတာပါဒါပေမဲ့ကျွန်တော်ပြောထားတဲ့အတိုင်းပဲကျွန်တော်ဇန်ညွန်ကြီးထားတာမရှိဘူးစကရစ်လည်းမရှိဘူးကျွန်တော်ကိုယ်တိုင်တော့ဒီ live ကိုမစခင်ကကျွန်တော်ဘာပြောမလဲဆိုတာအကြံပေးမယ်သိတယ်အခုကျွန်တော်ပြောရတဲ့စကားတွေအသေးစိတ်ကျွန်တော်ကိုယ်တိုင်တော့မသိဘူးကျွန်တော်ကိုယ်တိုင်လည်းကြိုရေးထားတာမဟုတ်ဘူးပြတ်တန်းစာအုပ်လည်းမရှိဘူးဘယ်သူရဲ့အုံနောက်ကမှလိမ့်တော့မယ်ကျွန်တော်အုံနောက်တဲ့ကထွက်လာတာတဲ့ကိုကျိုးကြောင်စီလျော်ပြီးတင်ပြပေးလိုက်ရတာပါဒါကြောင့်ကျွန်တော် live ကျွန်တော် live တိုင်းမှာတခုမှကြိုရေးထားတာမရှိဘူးတချို့မှကြိုစဉ်းစားထားတာလည်းမရှိပါဘူးအမားတွေရှိနိုင်တယ်မတိကျမှုတွေဖြစ်နိုင်တယ်နာမည်အမားတွေဖြစ်နိုင်တယ်အများကြီးဖြစ်နိုင်တယ်ဒါပေမဲ့အဓိကရည်ရွယ်ချက်ဟာကျွန်တော်တို့ဒီကိုယ်ရည်ကိုယ်ရာဖြစ်တဲ့အတွက်ကျွန်တော်တို့နိုင်ရင်ပါဖြစ်မလဲအဲ့ဒီကိုယ်ဘက်ကကံကံရှင်တွေကလည်းဘလုံးပွဲတပွဲလိုပဲပါဖြစ်မလဲအဲ့တော့ကျွန်တော်တို့နိုင်ရင်ပါရမလဲနိဗ္ဗာန်ရောက်မှာလားကြည့်သူတွေကောင်းစားမှာလားတိုင်းပြည်ငြိမ်းချမ်းမှာလားဂုံတိတ်ခါရှိမှာလားကျွန်တော်တို့အသက်တွေပြန်ရှင်မှာလားအသက်ပြန်ရှိမှာလားဆေးဝါးအကောင်းတွေအစ်စ်တွေသုံးရမှာလားဆေးရုံတွေဆေးပြဖို့ဖြစ်မလားကျွန်တော်အလုပ်တွေခိုင်မာမှုရှိမလားအသက်အရွယ်ရောက်တဲ့အသက်ဆက်ရှင်တွေတိုင်းအလုပ်ကံရဖို့တဲ့ဖန်ပြီးပေးနိုင်မလားလူတိုင်းဝင်ဝင်ရအောင်လုပ်ပေးနိုင်မလားအဲ့ဒီဝင်ဝင်တဲ့လူတိုင်းတွေတင့်တင့်ပြတောက်စွာဥပိုင်အိမ်ပိုင်နဲ့နေနိုင်တဲ့စနစ်တကူဘဏ်လုံးငွေတွေ mortgage တွေဖန်ပြီးပေးနိုင်မလားသူများတွေအလကုန်ဖန်တီးတာပဲအဲ့တည်းမှာအများစုကောင်းစားပြီးဟိုတချို့သောလူတွေရဲ့ဒီအလိညာတွေကိုကျွန်တော်ထည့်မယ်ပါအများစုကိုပြောသူတို့နိုင်ပါဖြစ်မလဲအဲ့ဘက်ကလူတွေကစဉ်းစားရင်ဟိုဘက်ကတိုက်တဲ့လူတွေတရားလဲငါတို့နိုင်ပါဖြစ်မလဲငါတို့နိုင်ရင်ငါတို့အခုလိုပဲနှိပ်စက်ခံနေရအောင်ပါလားငါတို့တက်ထဲမှာငါတို့မတရားမှုတွေနဲ့ငါတို့ကိုဖိနှိပ်ကြဘူးသူတို့ခိုင်းနေမှာကိုကိုကိုသိတယ်အမေးစားနှစ်ဖက်လုံးအောင်မေးကြအဲ့ဒါတွေကိုကြည့်ကြည့်ရမယ်မှာကိုရဲ့လူဘဝမှာအသက်ကတစ်ချောင်းပဲရတယ်တစ်ခါပဲလာတယ်အဲ့ဒီအသက်အဲ့ဒီအသက်တချောင်းတွေကိုယ်နိုင်ရင်ဘာဖြစ်မလဲဆိုတော့ဒေသစဉ်းစားပြီးမှကိုယ်အသက်ကိုပေးတင်တာအဲ့လားမဟုတ်ဘဲနဲ့ဘာမှညာမှမသိဘာမှမစဉ်းစားမယ်သူများကတိုက်ဆိုတိုက်သူများကဘုံကျဲဆိုကျဲသူများကပြစ်ချဆိုပြစ်ချအဲ့မှာရွာပဲရှိဘာပဲရှိတိုက်တာရှိဆိုတဲ့ဟာမျိုးနဲ့စဉ်းစားနေပြီလို့မှလားကိုကအုံနောက်ပါတယ်လူတိုင်းမှာအုံနောက်ပါတယ်အဲ့တော့အားလုံးနဲ့ဆိုင်နေမြန်မာနိုင်ငံအရေးဖြစ်တဲ့အတွက်မြန်မာနိုင်ငံသားအားလုံးဒီချစဉ်းစားဖို့လိုတယ်ငါတို့နိုင်ရင်ဘာဖြစ်မလဲငါတို့မှအုံနောက်ပါတယ်ငါတို့မှစဉ်းစားစဉ်းကျင်ရန်ပါတယ်ငါတို့မှစဉ်းကျင်တုံတရားတွေရှိတယ်ငါတို့မှဘဝအတွေ့အကြုံတွေရှိတယ်ငါတို့မှလိလာသိမ့်ယူစရာအတူယူစရာတခြားနိုင်ငံရဲ့နိုင်ငံရေးစနစ်တွေရှိတယ်တခြားလူ့အဖွဲ့အစည်းတွေရှိတယ်ဒါတွေအားလုံးကိုစဉ်းစားပြီးချင့်ချိန်ပြီးတော့ငါတို့နိုင်ရင်ဘာဖြစ်မလဲအဲ့ဒါလေးတွေကိုအားလုံးကိုစင်စားစင်ကြင်စီကြင်ပါလေအားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါလေကျွန်တော်ကတော့ဂုံယူပြီးပြောခြင်းလေကျွန်တော်တို့သွားမယ့်စနစ်ဟာနိဗ္ဗာန်ရောက်မယ့်စနစ်ပါလူတိုင်းအေးအေးချမ်းပြည်ပြည်ငြိမ်ငြိမ်နဲ့ဘဝတစ်ခုလုံးအာမခံချက်ရှိပြီးဘဝကိုစနစ်တကျဖြတ်သန်းလို့ရမယ်လုံခြုံသောစနစ်တစ်ခုကျွယ်ဝသောစနစ်တစ်ခုလူအခွင့်အရေးနဲ့ညီလူတန်းစားညီမျှစွာနဲ့လူကုန်တိတ်ခါရှိရှိဘဝကြီးတစ်ခုကိုဖြတ်သန်းရုန်းကန်ရှင်ပြိုင်အနိုင်ယူငြိမ်းချမ်းအေးချမ်းစိတ်အေးချမ်းသာတဲ့နိဗ္ဗာန်လိုအလွန်အရသာရှိတဲ့အတိအမှန်များကိုစားသုံးရမယ့်စနစ်တစ်ခုကိုကျွန်တော်တို့နိုင်ရမှာအဲ့ဒီစနစ်ကလေကျွန်တော်တင်စားပြောနေတဲ့သာယာတော်လူပေါင်းလေအဲ့သာယာတော်လူပေါင်းဆို prosperity ကိုပြောသူတို့သုံးတာအင်္ဂလိပ်လိုပါအဲ့တာယာတော့လူပေါင်းဆို prosperity society ပေါ့အဲ့တာယာတဲ့တာယာဝါပြောလို့ဆိုတာကျွန်တော်တို့ပြည်သူတွေငြိမ်းချမ်းဖို့လိုတာကျွန်တော်တို့ပြည်သူတွေအေးချမ်းဖို့လိုတာကျွန်တော်တို့ပြည်သူတွေဘသူမသူမှမကြောက်ရွံ့ဖို့လိုတာလူတိုင်းချစ်ကံပြုံးရွှင်နေတိုင်းဟိုစိတ်လုံလုံကြုံကြုံနဲ့နေဟိုကျွန်တော်တို့ UK မှာနေတာစိတ်လုံကြုံကြီးခြိုက်တဲ့နေရာကိုသွားညတကောင်သွားကျွန်တော်တို့အလုပ်တစ်ခါတည်းညတကောင်မှပြန်လာလမ်းမမလူတရားမှမပြေမှောင်းဘသူမှလာပြီးဓာတ်နဲ့မထိုးဘူးဘူးမလားမလို့မရှိဘူးမပြောဘူးလူသားမှတခါတော့အမှုတော်ဖြစ်မဖြစ်တာမပြောလူသားတွေဒါပေမဲ့ပုံမှန်ဘာမှမရှိဘူးစိတ်ပူစရာမရှိဘူးကိုလိုကိုကိုဝင်ဝင်တော့ကိုကကိုလောဘကြီးလို့ပူသုံးတာကိုကိစ္စလေးဒါကိုကကိုလောဘကြီးလို့သူများတော့တက်လိုက်တာပုံမှန်လူဘဝတစ်ခုမှာ
ဟိုယောဂဖြစ်ပူဇော်မလို့ဆေးရုံကခေါ်လိုက်ဆေးရုံကရောက်လာမယ်ဆေးရုံတင်လိုက်သူကုပြီးလိမ့်မယ်တပြားတစ်ချက်မှပူဇော်အသင်ကင်စာဖြစ်သလားဘာပူဇော်မှမလို့ဘာမှဟိုဟိုဘိန်းတော့ဆရာတွေဟိုယောဂဟိုအတုဘူးတဲ့ဘာလို့မှအကူဆေးရုံကတော့သူလိုအဲ့ဒီခွဲပေးမယ်ကုပြီးမယ်အကုန်လုံးပေးမယ်ဖေးဝါလဲအကုန်ပေးမယ်ပူဇော်မလို့သုံးသားပြီလားတော့သူချပဲလို့ပေါ်လာလိမ့်မယ်အကုန်လုံးပေးမယ်နိုင်ငံတော်ကပေးမယ်မပေးဘူးလားအကုန်ပိုင်းလုပ်ကြပါအကုန်ရှိတယ်စနေအလုံးကချာကျိုးစားအလုံးရှာလို့မရတော့ဘူးလားယောဂရာကြီးမှတ်ပူးနဲ့လေပါဌာနကိုကြောင်းကြသူကပြောတယ်မင်းစားဖို့မရှိတော့ချက်ချင်းပတ်စံထည့်ပေးလိုက်တာအိမ်လက်ကပြေးစရာမရှိဘူးလမ်းပေးကိုလူလမ်းပေးရောက်မှာကြာအကူအကိုအဲ့ဒီထောက်ပံ့တာကိုအလွယ်သုံးစားလုပ်ပြီးတော့ငွေစေဝါးတွေသုံးအရက်တွေမူးယူပြီးနေလို့လမ်းပေးရောက်တာကိုပေးစားဘွားညင်ချမ်းတခြားနိုင်ငံသွားလေရင်လေကိုယ်စိုးရကိုယ်ကာကွယ်ထားပြီးသားကိုရဲ့လေချောင်းလိုင်းတွေကလေလက်မဈေးပေါ်ပေါ်ရအောင်ပြည်သူတွေကိုဈေးပေါ်တဲ့အရာလိုင်းတွေနဲ့ဖန်တီးထားပြီးသားအကုန်လုံးဘဝကိုသားဝါငင်းချမ်းနေအောင်လုပ်ထားပြီးသားနေတက်ရင်ကျင်းနေစေရပဲအဲ့ဒါမှနိဗ္ဗာန်မဟုတ်ရင်ဒါကနိဗ္ဗာန်လေဒုက္ခရောက်ပြီဘယ်သူမှတောင်းစရာမလိုဘူးအလိုအလျောက်စနစ်ကဖန်တီးထားတောင်းမှရမှာမဟုတ်ဘူးအလိုအလျောက်ဖန်တီးထားပြီးသားအဲ့ဒီစနစ်တောင်းစရာမလိုတဲ့စနစ်တော့တောင်းစီရမလို့ပဲနိုင်ငံတော်ကနေအခုလိုဥပဒေတွေပြဋ္ဌာန်းပြီးလူတွေကိုစောက်ရှောက်ပေးမယ်ဥပဒေရစောက်ရှောက်တဲ့စနစ်ကိုဖန်တီးထားတဲ့စနစ်ကိုကျွန်တော်ပြောတဲ့သာယာတော်လူပေါင်းမယ်။ဒါပေမဲ့ကတော့ဖန်တီးပုံတွေရွေးကောက်ပွဲမှာပါတီတွေအငင်းပွားဒါတွေကတော့တတ်တတ်ပုံဒါလုံနေစဉ်ကြီးဝဲချက်ကကျွန်တော်တို့ဟာငြိမ်းချမ်းတဲ့ဘဝကိုလိုချင်တာ။ငြိမ်းတဲ့ဘဝကိုလိုချင်တာ။အရေးကြီးဆုံးကဂုဏ်သိက္ခာရှိချင်တာ။ကိုယ့်ရဲ့အလုတ်ကန်ကြောင့်ကိုယ့်ရဲ့ငွေကြေးချမ်းသာမှုကြောင့်ကိုယ့်ရဲ့ကြွယ်ဝမှုကြောင့်ကိုယ့်ရဲ့ကိုယ်ငါချုပ်ရင်းမှုကြောင့်ကိုယ့်ရဲ့အသားအရောင်ကြောင့်ကိုယ့်ရဲ့ကိုယ်ပဲတဲ့ဘာသာတွေကြောင့်နှိမ်နာကိုလက်မခံတဲ့စနစ်ကိုတွားချင်တာလူတိုင်းလူတိုင်းကိုသူလဲငါလိုပဲဂုံသိက္ခာရှိလေသူလဲငါလိုပဲလူသားဖြစ်တယ်သူလဲငါလိုပဲခံစားတတ်တယ်သူလဲငါလိုပဲနာကျင်တတ်တယ်သူလဲငါလိုပဲအေးချမ်းနေခြင်းနဲ့ဆိုတဲ့ကိုယ်ကျင်းစာတရားတွေဂုံသိက္ခာရှိတော်လူဘဝကိုတိဆောက်ချင်တာအကြောက်တရားဘယ်သူ့ကိုမှမထည့်ဘူးသာသမီကိုလည်းမထည့်ဘူးចောင်းသားကိုလည်းမထည့်ဘူးဆရာကိုလည်းမထည့်ဘူးအလုပ်ရှင်လည်းမထည့်ဘူးမင်းအကြောက်တရားကင်းစင်တဲ့လူဘဝစီကိုတိဆောက်မှာအဲ့ဒါကိုဥပဒေတွေနဲ့ပြဋ္ဌာန်းမှာအဲ့ဒီဥပဒေတွေကိုပြည်သူကရည်ဆွဲမှာနှမရီလူတွေရဲ့စွဲနေတဲ့အယူဝါဒအစွဲတွေလူတွေကစွဲနေတယ်ဒီဝါဒစွဲဝါဒမှိုင်းနေကိုတဖြည်းဖြည်းပြုတ်ပြင်းသွားကိုစင်တယ်မနေ့က Mrs. Nancy Pelosi ပြောသလိုပဲသူလွှတ်တော်တဲ့ကိုလူနဲ့36နှစ်ရောက်တဲ့အချိန်မှာလွှတ်တော်မှာအမျိုးသမီးလွှတ်တော်မှာ9ယောက်ပဲရှိတယ်သူစူးစမ်းလိုက်တာအယောက်90ယောက်နေအဆင့်ချင်းပြောင်းလဲလာတာတချိန်ကဒီမိုကရက်တစ်ပါတီဟာလူပြူအလို့သမားတွေကြီးစိုးထားတဲ့ပါတီလူငယ်နေရာတော်မရှိဘူးအဲ့ဒီချိန်ကလူမဲတွေဟာလူဝါတွေအမေရိကန်နိုင်ငံမှာဗတ်စကားစီးရင်လူပြူတွေနဲ့အတူတူထိုင်ခွင့်မရှိဘူးចောင်းတက်ခွင့်ရှိတယ်အဲ့တော့ကចောင်းသားတွေចောင်းတက်တဲ့ចောင်းသားလာကြည့်ရင်လူပြူចောင်းသားတွေကအရှိဆုံးမှထိုင်ပြီးလူမဲနဲ့လူဝါတွေကအနောက်ကွယ်မှာခွဲခြားဆက်ဆံမိခံတာဟာနှိမ်ချတဲ့မျက်လုံးနဲ့ကြည့်တယ်အဲ့ဒီစနစ်ကနေဒီနေ့အမေရိကန်လွှတ်တော်မှာနန်စီပလိုစီထွက်သွားပြီးတဲ့အချိန်မှာလူမဲတွေကလူဝါတွေကလူပြူတွေကလွတ်တော်ပြည်သူတွေကရွေးချယ်တာလေအမေရိကန်နိုင်ငံမှာခွဲခြားတာတွေဘတ်စကားလည်းမရှိစနစ်လည်းမရှိတော့ကမ္ဘာပေါ်မှာအမေရိကန်နိုင်ငံကတောင်အာဖရိကနဲ့တူလူကြီးခွဲခြားတာအကြီးဆုံးနိုင်ငံလူတန်းစားခွဲခြားတာအကြီးဆုံးနိုင်ငံမာတင်လူသာကင်းဆိုတဲ့စီဗယ်ရိုက်မူးမန့်ကအလက်အားပေါ်လာတာcivil right movement ဒါကြောင့်ကျွန်တော်တို့ဟာစူးစမ်းနေဖို့လိုတယ်အမေရိကန်နိုင်ငံမှာရှိတဲ့လူမဲတွေအခုလူဝါတွေကျွန်တော်တို့ပြောင်းရွှေ့သွားတဲ့မြန်မာတွေချင်းတွေကချင်းတွေရှမ်းတွေရနေတဲ့အခွင့်အရေးဟာမိုးပေါ်ကကြားလာတာမဟုတ်ဘူးခင်ဗျာဒေါ်နန်ထွက်လုပ်ပြီးခဲ့တာမဟုတ်ဘူးဆိုလိုချင်တာကအဲ့ဒီချိန်မှာရှိတဲ့လူမဲတွေအဲ့ဒီချိန်မှာရှိတဲ့အဖိနှိတ်ခံပြည်သူတွေကအခုလိုပဲအသက်တွေသွေးတွေချွေးတွေနဲ့ရင်းနေပြီးတိုက်ပွဲဝင်ယူခဲ့ရတာ
ဲ့ဒါကို civil right movement လို့ခေါ်တာပြောချင်တာကကျွန်တော်တို့တွေဟာအဲ့လူမဲတွေဟာငါတို့ကိုသူများလုတ်ပြီးမှရမှာမဟုတ်တော့ဘူးအဲ့ဒီအဖိနှိတ်ခံလူတွေကငါတို့ကိုသူတို့လုတ်ငါတို့ကိစ္စတွေငါတို့ဒီငါတို့အတွက်ငါတို့ပဲလုတ်မှရမယ်ဆိုတာကိုရရလက်နဲ့သူတို့ကြတော့ရရပါဇက်နဲ့စားပြောတာဆန္ဒပြတာလူပြူတွေထိုင်တဲ့နေရာကိုအတင်းဝင်ထိုင်တာအကြောင်းသူတွေကလူမဲအကြောင်းသူတွေကမင်းတို့လည်းလူငါတို့လည်းလူမင်းတို့ပဲထိုင်ပါလို့အဲ့တော့အတင်းဝင်ထိုင်တယ်အဲ့ဒီဝင်ထိုင်တဲ့အတွက်အဲ့ဒီတုန်းကလူပြူအမေရိကန်အစိုးရနဲ့လူပြူရဲတွေကအဲ့ဒီအကြောင်းသူအမျိုးသမီးကိုအကျံဖတ်ပြီးတော့ဆွဲချပြီးထောင်ချပြတယ်ဒါဒီသမိုင်းကြောင်းမှာအမေရိကန်နိုင်ငံလေအဲ့ဒီခါးသီးတဲ့အတွေ့အကြုံတွေကနေပြီးတော့ရုတ်ထခဲ့ရတာမာတင်လူသာကင်းဟာအလကားပေါ်လာတာမဟုတ်ဘူးသဘရာအိုဘားမားအလကားသမရာဖြစ်သွားတာဒီလှုပ်ရှားမှုတွေကနေပြီးတော့အဲ့ဒီလူမဲတွေအားနေလှုပ်ရှားမှုအားနေမှန်ကန်တဲ့အားနေလူဝါတွေကိုအင်မီဂရန့်တွေကကရည်ပေးခဲ့ပြီးတော့အဖိနှိတ်ခံပြည်သူတွေကြောမွဲလူဒန်းစားစင်းသားလူဒန်းစားတွေကနေရက်တည်ပြီးတော့တိုက်ပွဲဝင်ပြီးခဲ့တာအဲ့ဒါဒီမိုကရက်တစ်ပါတီပဲအဲ့ဒါလေးပါပါတီပဲအဲ့ဒီအပြောင်းလဲကြီးကိုဖြစ်လာပြီးမှကျန်တဲ့လူတွေကအပြောင်းလဲအိုက်ဖြစ်လာတာလူသားဆန်တဲ့အတွေးခေါ်ဟာနေစားတာတော်လိုင်းကြီးတစ်ခုဆိုတာအတွေးခေါ်ဟာနေစားတာလက်နဲ့ခါစားတာမဟုတ်အတွေးခေါ်ရှိပြီးမှလက်နဲ့ပါလာတာအတွေးခေါ်မှန်ဖို့လူတွေစဉ်းစားချိန်ပုံမှန်ဖို့လူတွေလက်ခံဖို့မှန်ဖို့လူတွေကျွန်တော်တို့ကလက်နဲ့နဲ့စလို့မရဘူးအဲ့တော့လူတိုင်းလူတိုင်းဟာကိုယ်အရေးရာလို့တက်ကိုသတ်မှတ်ရမှာအဲ့ဒါမှကျွန်တော်ဒီတော်လိုင်းကြီးဒီအမြန်နိုင်မှာကိုယ်အရေးဦးပြောဆိုနေကြတဲ့လူများဒီတပ်ပါတီတယောက်ကပြောနေသလိုကိုယ်နဲ့မဆိုင်သူ NUG စစ်ကောင်စီသူလေးပဲမဟုတ်သလိုပဲကိုယ်ကိစ္စ NUG အသုံးမချရင်ကိုယ်အသုံးမချလို့ပဲကိုကမှန်ကန်တဲ့ NUG ကောင်းဆောင်ကိုရွေးနိုင်လို့ပဲကိုယ်အသုံးမချလို့ကိုယ် NUG အသုံးမချတာကိုယ်အသုံးမချလို့ကိုယ်တော်လည်းရေးတွေ PDF တွေမနိုင်နေတာကိုယ်အသုံးမချလို့ကိုယ်မဆက်မပေးနိုင်လို့ကိုယ်လက်ထက်သူ့ကိုမရှာပေးနိုင်လို့အဲ့လိုစဉ်းစားပါသူများကိုလက်ညှိုးမထိုးနဲ့ကိုယ့်ကိုယ်ကိုလက်ညှိုးအများများထိုးဒါဆိုရင်ကျွန်တော်ဒီတော်လိုက်နိုင်ပါကျွန်တော်ပြောသလိုပဲအတင်းတို့နိုင်ရင်ဘာရမှာလဲကိုယ့်ကိုယ်ကိုမေးဘုဘကနိုင်ရင်နိုင်ပြီအခုတည်းပိုးဆိုးဖြစ်တယ်ကျွန်တော်တို့အနိုင်မပေးနိုင်ဘူးအဲ့ဒါကျွန်တော်တို့ရဲ့ဆုံးဖြတ်ချက်ပဲသူတို့ကိုမုန်းတာအမျိုးတရားအာဃာတတစ်ခုမှမပါဘူးကျွန်တော်တို့သူတို့ကိုအနိုင်ပေးလို့မဖြစ်တော့ဘူးအဲ့ဒီဆုံးဖြတ်ချက်အရာကျွန်တော်တို့အနိုင်လောက်ရတော့ဒါပေမဲ့အတင်းတို့ဘုံကျင်းနေတာဘာရလေအတင်းတို့လူအတွက်လူအသက်တွေသွေးတွေထွက်နေတာဘာရလေအတင်းတို့ရွာတွေကိုမီးရှို့နေတာဘာရလေအဲ့ဒီမီးရှို့နေတဲ့လူတွေကကကန်ကန်ရှင်တွေကိုဘုံကျင်းနေတဲ့လင်းရင်မှုတွေကိုအမိတ်ပေးနေတဲ့ကောင်းဆောင်ကိုကိုကိုမီးဘာရလေတဲ့ပတ်စားလားအာနာလားစိန်လာရွှေလာကုကုမီဒီကြားရကူကနိုင်ငံကတော့ငရေပြည်ဖြစ်ပါပြီအဲမီဟုံးထောက်နေတဲ့မြန်မာပြည်ကြီးမှာပျော်ထိုးသလိုကြည့်မနေဘူးလားပြည်သူတွေငတ်ပြတ်နေပါပြီပါမုတ်ပါမုတ်ဆာရှာတဲ့အချိန်မှာနင်တို့ကပါမုတ်ညာလာပြောငတ်နန်းတော့တဲမှာဒီမှာကိတ်မုတ်တွေဘောရဲသူတို့ကိတ်မုတ်တွေပေးလိုက်ဟာနန်းကြီးတယ်ဆိုလို့ပြောနေရတယ်မတူနေဘူးလားတိချစဉ်းစားပါတိချစဉ်းစားပါအမေရိကန်နိုင်ငံမှာရနေတဲ့အခွင့်အရေးများမိုးပေါ်ကကျလာတော့တခုမှမရှိဘူးအဲ့ဒီပြည်သူလှုပ်ရှားမှုနဲ့ပြည်သူတွေရွေးချယ်တဲ့ပါတီတွေကလွတ်တော်မှာဥပဒေပြဋ္ဌာန်းပြီးအဲ့ဒီအချိန်မှာတစ်ဖက်ကအဲ့ဒီဥပဒေကိုမလိုချင်တဲ့ပါတီကအကန့်ကွက်ပြီးဒီဥည်တွေရခဲ့တာအဲ့တော့ပြည်သူမဲဟာဒီမိုကရေစီပြည်သူမဲဟာဥပဒေဥပဒေပြုနိုင်မှအဲ့ဒီဥပဒေကလည်းပြည်သူကိုကာကွယ်ပြီးပြည်သူအကျိုးအတွက်ဥပဒေပြုနိုင်မှအဲ့နိုင်ငံရေးသမားအစ်စ်ခေါ်လာနိုင်ငံရေးသမားဆိုပြီးနိုင်ငံရေးကိုဝေဖန်သုံးသပ်နေတယ်ဆိုပြီးနိုင်ငံရေးမြမရေးကြွန့်ကျင်တယ်ဆိုပြီးအာဏာရှင်များအကြိုက်နေရှောက်ပြုံးနေတာချင်းအဲ့ဒါနိုင်ငံရေးမဟုတ်ဘူး
ဥပဒေဒါကြောင့်ကျွန်တော်တို့ရဲ့အရေးကိုအရေးဆိုတာကိုသေချာသုံးသပ်ပါငါတို့နိုင်ရင်ဘာရမလဲသူဘက်ကလည်းသူလိုပဲသူတို့လည်းငါတို့ပဲလीငါတို့နိုင်ရင်သူတို့ကဘာရမှာလဲသေချာသုံးသပ်ပါအဲ့ဒါဆိုရင်တော့ကျွန်တော်တို့ဒီမှန်မှန်ကန်ကန်အဖြေထွက်ပြီးဘာဆက်လုပ်တင်တယ်လဲဆိုတာအားလုံးကရှင်းရှင်းလင်းလင်းသိသွားမှာပါကိုပြောနေတဲ့စကားများဟာတပ်ပါတီဖြစ်မဖြစ်ကိုကိုကိုမေးပါတိုင်းပြည်မှာတပ်ပါတီသမားတွေများနေလို့ကတော့သူ့နိုင်ငံမှာမဟုတ်တာသူကဒဇိန်းနိုင်ငံလို့ပြောတဲ့အခါဆိုတော့အဲ့တော့သူ့နဲ့မှမဆိုင်တော့တိုင်းပြည်မှာဖြစ်စင်တာဖြစ်ပြီဒီမှာဘသူကမှကွန်ပလိန်မလုပ်နဲ့ကိုတပ်ပါတီကြောင့်ပဲကိုတပ်ပါတီဖြစ်နေလို့ပဲကိုဒီ first person ဖြစ်နေဖို့လိုအပ်တယ်အဲကြောင့်ဥရောပဒီအမြဲတမ်းကမ္ဘာပေါ်မှာအကူယူပြီးပြောတာ first world country ပထမကမ္ဘာသူတို့ကူယူနေတာကျွန်တော်တို့အာရှသားတွေလည်းပထမကမ္ဘာတွေမှာဘာလို့မပါလဲရန်ဖြစ်နေလို့ပေါ့တိုက်ပွဲတွေဖြစ်နေလို့ပေါ့ယနေ့ကြီးရန်ဖြစ်နေကြလို့မပြီးသေးဘူးအာရှမှာအရှသာတွေမညီဘူးလေဥရောပသားတွေညီလေဘာကြောင့်လဲစနစ်ကြောင့်ဥရောပသားတွေညီမဲ့စနစ်ကိုပြည်သူကရွေးချယ်လာတဲ့အတွက်ဥရောပသားတွေမညီရဲ့မညီမဲ့လူကတော့ရွာပြင်ထုတ်ခံရတာပေါ့ပူတင်ဥရောပရဲ့အပြင်ကိုကာထုတ်ခံလိုက်ရပြီအရှသာတွေမညီဘူးစနစ်မှမတူတာအာဏာရှင်တွေများနေတာအကြောင်းအာရှကြီးဒီကဘာပေါ်မှာကြံနေတာပဲဒါကြောင့်ဒဇိန်းလိုလူဆက်ဆံနေတဲ့လူတွေများနေလို့ပဲတပ်ပါတီတွေများနေလို့ပဲဒါကြောင့်ကျွန်တော်တို့ first person တပ်ပါတီမဟုတ်ရယ် first person ကိုကိုပထမလူဖြစ်ဖို့အရေးကြီးတယ်ဆိုတဲ့အကြောင်းကိုလေးမောင်းထုတ်ပြခြင်းပါတယ်ငါတို့နိုင်ရင်ဘာရမလဲအဲ့ဒါကိုလေသေချာစင်စာတုံးတက်ကြာစီခြင်းပါလေအားလုံးမင်္ဂလာပါကျေးဇူးများတင်ပါ